Digani, Natong, Gogunet, Dizimala, Nasaya, Tanagani, American Nanga, California, Miao Pai, San Francisco Bay Area, Daly City, Saramundi, Derry, Night, Theravada, Dhamma, Denga, Jemba Budo, Dhamma, Denda. To the mother night, who's in your name? The Gatagamamiago, a dinner, Pian will be the Apian. Power do as yard of Yaji, a main sheet wallow, who's in no Valabe, Katibutare, dying. We better not, dear, Shuma Bonya, Ato de a car, a talk we are see met, though Miago, then Babo. May no move about it. Taya Eddie Taku Pisi met Nata Pendigo Wada Toko, who's a no Adinya and Jen. So we be Adinya and he can't be my party. Nata Pendigo Wada Toko, but then Manayu Michels or Uzeno Luboya Damboli Shibongo, Atapoya Shia Yasopia, Hotarako, Uzeno. ပြောကြလို့ပါတယ်မြတ်စွာဘုရားဟာတနေ့တော့ခါမှာယဟန်တော်များကိုအမိန့်ရှိတာကနတ်ပြည်မှာနတ်သားနတ်သမီးတွေနတ်ပြည်ကနေစုတည်တော့မယ်ဆိုရင်သူတို့ရဲ့အဝတ္တစာအယောင်တွေမိန်လာတယ်ကိုယောင်ကိုယ်ဝါတွေမိန်လာတယ်လက်ကြားလက်ကလေးကြားဂျိုင်းကြားတွေကနေချွေးတွေပါတယ်ထွက်လာတယ် အဲ့ဒီလိုအရင်နဲ့မိတ်တွေ့ပြီဆိုရင်ဒီနတ်သားဒိနတ်သမီးဟာနတ်ပြည်ကနေမကြခင်ပဲကွယ်လွန်နှုတ်မယ်ဆိုတော့ကိုယ်တိုင်နဲ့သိတယ်ဘေးကမြင်တဲ့နတ်သားနတ်သမီးတွေကလည်းသိတယ်အဲ့ဒီလိုအခြေအနေမျိုးမှာအခြားသောနတ်သားနတ်သမီးတွေကကွယ်လွန်ခါနိနတ်သားနတ်သမီးတွေကိုအားပေးစကားသုံးခုပြောတယ်ဆိုတဲ့အကြောင်းမြတ်စွာဘုရားကယဟန်တော်တွေကိုမိတ်ပါတယ်ပထမဆုံးအားပေးစကားတစ်ခုကအမောင်းနတ်သားနတ
ဒီစကားတခုဒုတိယစကားတခုကအဲ့ဒီသုဂတိဘုံဘဝကိုသွားပါဒီစကားတခုဒုတိယစကားတခုကအဲ့ဒီသုဂတိဘုံဘဝကိုရောက်တဲ့အခါရာသင်ရထိုက်တဲ့အရာဝတ္ထုကိုရအောင်ရှုပါဒုတိယစကားတခုတတိယစကားတခုကအဲ့ဒါကိုရအောင်ရှုပြီးရင်လေခိုင်မြဲအောင်ကြိုးစားပါစကားသုံးခုအဲ့ဒီလိုသုံးခုနဲ့အားပေးလေရှိပါတယ် အဲ့တော့ရဟန်းတော်တွေကမြတ်စွာဘုရားအဲ့ဒီလောက်ပြောရုံနဲ့နားမလဲတဲ့အခါကျတော့မြတ်စွာဘုရားအကျယ်ဟောတော်မူပါအောင်ဖရာလို့မြတ်စွာဘုရားကိုလျှောက်တော့မြတ်စွာဘုရားကပထမဆုံးအားပေးစကားနဲ့ပတ်သက်ပြီးရှင်းလင်းချက်ပေးတာကအမောင်းနတ်တတ်သမီးဒီညက်ပြီကနေစုတီကွယ်လွန်တဲ့အခါသုဂတိဘုံဘဝကိုသွားပါဆိုတဲ့ပထမဆုံးအားပေးစကားဟာဘာကိုရည်ရွယ်ပြီးပြောတာလဲဆိုရင် လူပြည်ကိုသွားပါလို့လူပြည်ကိုသွားဖို့ရွေးချယ်ပါလို့တိုက်တွန်းတာအဲ့ဒီမှာလူပြည်ကိုသူဂတိဘဝလို့နတ်တွေကခံယူထားတယ်နတ်သားနတ်သမီးတွေရဲ့လောကမှာလူပြည်ဟာ30တဘုံထဲမှာအကောင်းဆုံးဘုံဘဝလို့သူတို့ကခံယူထားတယ်ဦးဇင်းတို့လူသားတွေကတော့နတ်ပြည်ကိုပြမပြည်တို့နတ်ပြည်ပြမပြည်တဲ့ဘုံမြတ်တဲ့ဘုံဘဝလို့အဲ့ဒီလိုမျိုးယူဆနေကြတာအဲ့တော့ လူပြည်ကလူတွေကနတ်ပြည်ပြမပြည်ကိုဘာလို့ကောင်းတဲ့ဘုံဘဝလို့ယူဆတာလဲဆိုရင်လောကီမျက်စိနဲ့ကြည့်ပြီးယူဆတာပါနတ်ပြည်ကနတ်သားနတ်သမီးတွေကလူပြည်ကိုသုဂတိဘုံဘဝလို့ပြောတာကလောကုတ္တရာနဲ့ဓမ္မမျက်လုံးနဲ့ကြည့်ပြီးပြောတာလောကီမျက်လုံးအမြင်နဲ့ဓမ္မမျက်လုံးလောကုတ္တရာအမြင်နဲ့နှစ်ခုကွာခြားနေတာပါအဲ့တော့လောကီ နဲ့နှိုင်းရှင်လိုက်မယ်ဆိုရင်တော့လူပြည်နဲ့နတ်ပြည်ကဘာမှနှိုင်းစာလို့မရပါဘူးအသက်တန်ရောရုပ်တည်းရဲ့တိဆောက်ထားပုံရောဒီနတ်ပြည်ဆိုတာကတော့အတိတ်ကံတွေရဲ့အကျိုးပေးကြောင့်ကံကုသိုလ်ကံတွေရဲ့အကျိုးဘက်ကိုအကောင်းဆုံးခံစားရတဲ့ဘုံဌာနတွေဆိုတော့ယူပါဝန်တတ္တံကံတော်ရတ္တံဖုဒ္ဓဘုံဓမ္မယုန်တွေက
lubi loga ayo ni nai sa lai me so yin ba ma nai sa lo me ya lo ang ko tei pi lo pi so ni de ni ya paw de a lo nat pi ayon ka ma gon ni ya twei lai da ne pu tu sin ni so lo shi ye a kon me da de tu a sa wo ni ye twei le pu sia ma shi u nat de ye ku tu kan a lyo so a yang sin ne tat dan ne a lao da kwa chin kwa me jan ne boun mai man lo sa sia taw sia ma pu wa da lo ayon pyo ba ya da lo ayon ni ye kaung mu mu ri ya lo ba ma ma kwa ja au a lo na ayon ni ne twei lai de ka pu tu sin ni so yin no te ya pyaot da mya de akutu be phit pu mya de lu bi ro nga todaban dagaraga nagan phit pi da pauko ri todaban dagaragan po le nat bi so ra lo todaban ne dagaragan lo yauk sia shi da ba anagan a lo di kama poun me yauk daw ba au a lo Lubi ga ne don thoda ma bwa ne yauk twa yin no taya tat khan shi pi da mho lo nat bi de ma na ayung ni ne twei yin khan nan yi shi pi lo ko taya ne ko ni nai ne ni tha shi da bo u zin lo upama a pyin byaw me so yin di american nangan ma chei bo hu u zin lo ho di disney world lo ba lo nya lo ye the yauk twa pi so yin chi sia de ya ho show a belo di show a belo so lo ko na long twei ni ja taya pyaw ba yin ho de ma la a do yu ba yung nga le de အကောင်စားလေးတွေတတ်တရုံကလည်းပဲအဲ့ဒီလိုပေါ့လူတွေဆွဲဆောင်မှုအဲ့ဒီလိုဒါဒီဒီဒီလူပြီမှာပဲရှိသေးတယ်နတ်ပြီမှာတော့အဲ့ဒီတည်းနှိုင်းစားလို့မရဘူးပေါ့နော်အဲ့တော့အမောင်နဲ့သားနဲ့သမီးရဲ့နော်သူဂရိဘုံဘဝဖြစ်တဲ့လူပြီကိုသွားပါဆိုတာကဓမ္မမျက်လုံးနဲ့ကြည့်ပြီးပြောတာတဲ့လောကမျက်လုံးနဲ့ကြည့်ပြီးပြောတာမဟုတ်ဘူးတဲ့ဘာလို့လဲဆိုတော့နတ်ပြီမှာဒါနသီလတမထဝိပဿနာတရားကြိုးစားပွားများအထောက်ဖို့နေရာမဟုတ်ဘူးတဲ့အထုလို့လေခွင်နှံပြဒါနာပြုဖို့ဘယ်မှာလို့ဆင်းရဲတဲ့ပုံကမှမရှိတာသူကံအားလျော်ဆိုတာအကုန်လုံးစားစရာဝတ်စရာနေစရာပြည့်စုံရှိတဲ့အတွက်ဒါနာဖြစ်ခွင့်ရောရှိရလားမရှိဘူးအဲ့တော့ဒီအာယုန်ရဲ့ဆွဲဆောင်မှုကြောင့်သီလစောင့်တည်ဖို့ဆိုတာလည်းပဲမဖြစ်နိုင်ဘူးအဲ့တော့အရိယာနှစ်သားနှစ်သမီးတွေမှမဟုတ်ဘူးဆိုရင်တော့ကျန်တဲ့ပုထုဇဉ်နှစ်သားနှစ်သမီးတွေဆိုရင်တော့တမထဝိပဿနာဘာဝနာဆိုလည်းပဲပွားများဖို့ဆိုတာမဖြစ်နိုင်ဘူးတဲ့ဟုတ်တယ်မလားအဲ့တော့ကုသိုလ်ဆက်ဖို့ဆိုတာမဖြစ်နိုင်ဘူးအဲ့တော့လူပြည်ကသူဂရိဘုံဘွားလို့သူတို့ကဘာလို့ပြောရလဲဆိုတော့လူပြည်မှာကဖះရှင်တို့မြည်သည်လူပြည်မှာသာပွင့်ရထုံးဆန်းရှိတယ်ပိစေကဗုဒ္ဓအရှင်မြတ်တို့မြည်သည်လူပြည်မှာသာပွင့်ရထုံးဆန်းရှိတယ်နောက်တစ်ခါယဟန္တာယဟန်တော်တို့မြည်သည်လူပြည်မှာသာပွင့်ရှိရထုံးဆန်းရှိတယ်ယဟန်ဖြစ်တဲ့ယဟန္တာပေါ့နော်နတ်ဒီဘာတွေမှာနတ်ဘဝနဲ့သောတာပန်သကကအနာဂတ်နေတက်ပြီးယဟန္တာဖြစ်တာတော့ရှိတာပေါ့အဲ့တော့လူပြည်မှာဖះပစ္စေကဗုဒ္ဓစတဲ့သူတော်ကောင်းတွေရဲ့ပွင့်ထွန်းတဲ့နေရာဖြစ်တဲ့အတွက်ကြောင့်နောက်ပြီးတော့လူပြည်ဆိုတာကကုသိုလ်ကံအကုသိုလ်ကံနှစ်မျိုးရဲ့အကျိုးပေးရာဘုံဌာနဖြစ်တဲ့အတွက်ကြောင့်ကုသိုလ်ကံကြောင့်လူဖြစ်ပေမဲ့လို့လည်းပဲအကုသိုလ်ကံတွေကပိုးတိကျိုးကိုပေးတဲ့ဘုံဌာနဖြစ်တော့တယောက်နဲ့တယောက်ရုပ်ရည်ဆင်းနေချမ်းသာဆင်းရဲတွေဉာဏ်ပညာထည့်မြှင့်မှုတွေကကွာသွားတဲ့အတွက်ဆင်းရဲချမ်းသာတွေလည်းကွာဟလာတဲ့အတွက်အဲ့ဒီမှာဒါနာပြုစရာပုဂ္ဂိုလ်အလှူခံပုဂ္ဂိုလ်ဆိုတာလည်းမရှိလာဘူးလားဆင်းရဲနှံပါတဲ့ပုဂ္ဂိုလ်တွေတောင်းစားရတဲ့ပုဂ္ဂိုလ်တွေနောက်ဆုံးအစင်မြင့်အကျင့်တွေကိုကျင့်ကြံကြိုးကိုစ조사အားထုတ်တဲ့အလှူခံပုဂ္ဂိုလ်တွေအဲ့တော့ဒါနာဖြစ်ခွင့်တို့ပြီမှာရှိတယ်နောက်ဆုံးဒါနာဖြစ်ခွင့်နဲ့မှာအလှူခံပုဂ္ဂိုလ်တွေမှာအမျက်ဆုံးဖြစ်တဲ့မြတ်စွာဘုရားမြတ်စွာဘုရားအမှုရှိသောတန်ဃာတော်တွေရာလည်းပဲလူပြီမှာသာရှိတဲ့အတွက်အကောင်းဆုံးဒါနစိုက်ပျိုးရာစိုက်ပျိုးကြက်ချရာလေယာမြေကောင်းတွေလည်းပဲရှိတဲ့အတွက်ကြောင့်လူပြည်ကိုနတ်တွေကသုဂတိဘုံဘဝဒီကုသိုလ်ကောင်းမှုတွေကြောင့်ရှစ်တန်တရာခီးမှာဆက်မယ်ဆိုရင်အကောင်းဆုံးဆက်လို့ရတယ်နတ်ပြည်မှာကြတော့အတိတ်ကကုသိုလ်ကံကုန်တာနဲ့နောက်ထပ်ကုသိုလ်ကံအတိတ်တို့မှပြုတ်ခွင့်မရတော့ကုသိုလ်ကံအရှိန်ကုန်တာနဲ့လူပြည်ပြန်ရောက်လာတာပဲလူပြည်ပြန်ရောက်လာပြီးတော့မှနော်ဒီလိုပြန်လာပြီးတော့မှပဲဖြစ်ရတာဆိုတော့တို့မှကံတက်ထက်ဆက်ခွင့်မရှိမဆက်ဆက်ဖို့အခွင့်အလမ်းနေပါတာပေါ့ဒါကြောင့်လူပြည်မှာဒါနသီလတမထဝိပဿနာစတဲ့ကုသိုလ်တွေလုပ်ဖို့အတွက်တန်ဝေကရစေရနတ်ပြည်မှာဆိုရင်နတ်သားနတ်သမီးတွေတည်ရင်ရုပ်လောင်းမှမကြံတာဘာလို့လဲဆိုတော့တို့ကအဲ့ရုပ်လောင်းကြံတာမကြံတာ ਨੇ ပတ်သက်လို့စာပေမှာဘာပြောထားလဲဆိုရင်နတ်တည်ရဲ့ခန္ဓာကံမစားရုပ်အာကောင်းတဲ့ခန္ဓာအတိတ်ကံကြောင့်ဖြစ်တဲ့ကမ္မစာယုတ်ကအဓိကဒီဥဒ္ဒစာယုတ်တို့အဟာရစာယုတ်တို့စိတ်စာယုတ်တို့ဟာ
ကမ္မစာယုတ်မှာမိပြီးရောပဲဖြစ်ရတာအဲ့တော့သူတို့ကံကုံတို့ကမ္မစာယုတ်တွေချုပ်တာနဲ့ဥဒုဇအာဟာရစာယုတ်ကဘာမှမကြံကမ္မစာယုတ်ချုပ်တာနဲ့အကုန်ချုပ်သွားတော့အလောင်းကောင်မကြံအဲ့တော့ဒီအလောင်းကောင်မကြံတဲ့အတွက်ကြံတဲ့နှက်တွေမှာတာဝေကဖြစ်ဖို့ခွင့်လမ်းမရှိဘူးလူပြည်ရဲ့လူသားခန္ဓာကတော့ကမ္မစာယုတ်ကကလရရဲ့ကြီးအစင်မှာစဖြစ်တယ်အဲ့ဒီကလရရဲ့ကြီးအစင်မှာဖြစ်တဲ့
Ata Pima Beda Uduzayo de Pisi Beda Beda Uduzayo Udu de Alebe, Yo de Digo Pisi, not a car. Say the other says I go Pisi, Arza Ariale, Arzayo go Pisi. Run Lunari ye canda ga Bayoga Ramules or ye Uduzayo diga, a diga Ramutari. Gamazayoga, an edge me babio. Uduza yoti, jitwa mu. Uduza yoswaga, Gamazakala di rema, days water locore, Uduza bari. Uzeno di, but it than say ni raidane, Gamazakala donzi, kaya da ga, bawada ga, wudu da ga, kalasa, kalasi, donzi, swashibari. Eri kalasi rema, days water, sabari. Eri days water, uduria, Uduza yoku, but it than say a tikana and sabi or pisside. But it than say now be Brahmapu and Kanayo, say the zayo, a dipshibi. When say jump here, they say, Eddie says that yoga de malebe, yoga see poisy ဟာရထောက်မှန်ရတဲ့အခါအာရသယုတ်ကလတ်တွေဖြစ်တယ်အဲ့ဒီအာရသယုတ်ကလတ်ထဲမှာလည်းပဲဘာတူအဘောတေဇောဝါယုတ်လို့ခေါ်တယ်တာကြီးလေးပါပါအဲ့ဒီထဲမှာပါတယ်တေဇောဓာတ်အဲ့ဒီတေဇောဓာတ်ကလည်းပဲဥဒုလို့ခေါ်တယ်အဲ့ဒီဥဒုကလည်းပဲဥဒုဇယုတ်ကိုဖြစ်ကမ္မဇယုတ်ကလတ်တွေထဲမှာပါတဲ့တေဇောဓာတ်စေတဇယုတ်ထဲမှာပါတဲ့တေဇောဓာတ်အာရသယုတ်ထဲမှာပါတဲ့တေဇောဓာတ်လို့ခေါ်
ဒါကြောင့်ဦးဇင်းတို့အစာအာဟာရစားနိုင်နေရင်အာယံခန္ဓာပြည့်စုံတယ်။တက်ကြီးလာလို့အစာအာဟာရအားနေတာနဲ့မြရုပ်ပွားနှုန်းရော့တော့။အဲ့မှာဥဒ္ဒဇယုတ်အမဂန်ဖြစ်တဲ့ဥဒ္ဒဇယုတ်ဒီပြန်ပွားနေတဲ့အယိုးလိုပါလို့မှာပဲ။ဥဒ္ဒဇယုတ်ကလည်းပွားနှုန်းနေကြံပြီးတော့နောက်တော့တေတဲ့အခါမှာကမ္မစယုတ်လည်းချုပ်ပြီး။တေပြီးမကြခင်စေတစယုတ်လည်းချုပ်တယ်။အာဟာရယုတ်ကလည်းမကြခင်ချုပ်တယ
တရားသူတို့ကအလောင်းကောင်းမကြဘူးစာပေမှာအဲ့ဒီလိုရုပ်ဖြစ်စေတဲ့နိုင်ရှင်ပြီးတော့အလောင်းကောင်းကြံခြင်းမကြဘူးအဲ့တော့ဒါကဦးဇနောကဘာပြောတာလဲဆိုတော့လူပြည်မှာလူသားခန္ဓာတွေရဲ့ဥဒ္ဒဇယုတ်လွန်ခဲ့တဲ့ယုတ်တွေဖြစ်တဲ့အတွက်ကြောင့်သေလို့ရှိရင်အလောင်းကောင်းကြံတော့သေတတ်တဲ့သဘောတဘာဝကိုဆင်ခြင်ပြီးတော့ဝိပဿနာဉာဏ်တွေတန်ဝေကဉာဏ်တွေဖြစ်ခွင့်ခွင့်လန်းနေရှိတယ်
Yin yo jin sara lakana matin shao. Tira di dole sachang nadaso ye, adana say ye, nadamiso in sachang ni yue, eri yue, lao bongzang wet tian, mura chiani, the lechi, yin yo mu lakana, eri lumu, matria, tang we got pisia, and through matria. Dayang, nebbi suraga, eri yo tang we got pisia, ura nara di raria leve, matin share kajero. ตําราอุปัตตนาเจ้าตรุเสิมวนซาอะเจ้าอเปอฤณะเวณีรกุตุกันเสร็จขึ้นไม่ใช่กันอ้องซาไปบ่ลุบีสรแล้วเสียนแช่นตากว่าฮะนี่แหละยุคีชอมอสาติอาภิกันนี่แหละกว่าฮะหมู่เจ้าอเส้นด้านนี่กว่าเนี่ยฤดูจีบิ๊ดตําเวกาอยู่ลงยะเลยโอ้รออูยุบยะเลยนารอนายุบยะเลยเตยรอเตยุบยะเลยดาฤดูจีบิ๊ดโกเลยเวดีขันนายะถ้ารอโอไหนเนี่ยนาไหนเนี่ยเตยไหนเนี่ยสราฤดูจีบิ๊ดตําเวกาอ้อมอู้มีอนามอู้มีเตมอู้มีงารุกุตุกองมุสราลงมาเ
Tao Iganyan, Pikwin,
ရတဲ့အတွက်ကြောင့်တံဝေကညံကြောင့်ရှေ့ဆက်ပြီးတော့ဒါနတိလသမဏဘာဝနာကုသိုလ်တွေပြုလုပ်ခင်ရတဲ့နေရာဖြစ်လို့နတ်သန်းနတ်သမီးတွေကလူပြီးကိုအကောင်းဆုံးဘုံဘဝလို့အဲ့ဒီလိုမျိုးသူတို့ကဒုက္ကဋိဘုံဘဝဖြစ်တဲ့လူဘုံကိုသွားပါလို့ဒီစကားနဲ့တိုက်တွန်းခြင်းဖြစ်တယ်တဲ့ဒါကြောင့်မိမိတို့ရရှိထားတဲ့ဘဝဟာနတ်သန်းနတ်သမီးတွေသူတော်ကောင်းနတ်သန်းနတ်သမီးတွေအားကြတဲ့ဘဝမျ
lebe, uzeno, tau pramadon, three pieces in mane. Tudia abides got conga, eddy, dugri, bomboa, yaudeca, yagere, yago, ya, on shubasraga. Bales, tadadiabe. Eddy, tadadia, alone emadama, yage bari. Tama afeji, lemakanin, sia, she be made, the garances it to gino. ตระเตยาဖြစ်ဖို့တော်တော်ခက်တာပါตระเตยาရှိမှအိမ့်တိမ်မှတကားပေါက်ပိတ်ထားတယ်ဆိုရင်ဝင်လာလို့အပြင်ရလူတွေဝင်လို့ရသေးရလားဦးဇင်းတို့ရဲ့စိတ်မှာလည်းပဲตระเตยาတကားပေါက်ပိတ်ထားရင်ตระเตยาတကားပေါက်ပိတ်ထားတဲ့အတွက်ကြောင့်ဝင်လာမဲ့ကုသိုလ်ကောင်းမှုဆိုတာမရှိတော့ဘူးကုသိုလ်ကောင်းမှုတွေရဲ့မြပြခံရတာตระเตยาပဲตระเตยาတကားပေါက်ဖွင့်ထားမှကုသိုလ်ကောင်းမှုဆိုတာလာတာတပ်ပြီးစဉ်းစားကြ
dana mayo yin dana mayo ne twa chang dana daka pait tha yin dana win sia shi ya la tila so la le be kwa alaka ba be no ba le de di tila ri ya chauk che da be lo myin na yin tila mayo no tila mayo yin tila saung thong phi au mla tila ne pat de ku tu ya sia shi de ya la shi do tamatha bhavana upadana bhavana di bhavana de ya chou da bwa mya a thau yin belo phit de lo phaya yan na sa de pogo ri ya ho be me mayo ne pogo ja do alaka kwa min no Buddha Badaria, Piashi, Dabi, who Tenia Dabi, main money, two winning Avelo, Eddie, look at you, Sammy Pit Dabi, so you go, Madame Tawi Badana, the better the good queen and the Yadia Shiela. The Antradiaha, the Cabobe, good do the Cabobe. The Radia, the Cabo, babies, and a good win Yashiela. Dayan, the Radiaha, a long emadama, damn was she there, a yaw or two. D. တန်မိုးရှိတဲ့အရာဝတ္ထုဖြစ်တဲ့သရတရားကိုမှာကဲအောင်ကြိုးစားပါလက်ကြီးတစ်ပါးပဲတယောက်မြတ်စွာဘုရားအာလောကတုဒ္ဓမှာဆင်သရတရားကိုယောက်ျားမိမ့်မတတ္တဝါတွေရဲ့အမြတ်ဆုံးသောဥစ္စာကိုပြောပါအာလောကနဲ့ဘယ်လိုမှမေးတော့မြတ်စွာဘုရားကသရတရားလို့ဖြေတာပါပဲဘာလို့သရတရားကို အမြတ်ဆုံးသောဥစ္စာပစ္စည်းဥစ္စာလို့ပြောရတာလဲဆိုရင်သရတရားရှိမှဒါနယုံမယ်တိရယုံမယ်ဘာဝနာယုံမယ်ဒါနယုံမှဒါနကုသိုလ်လုပ်ဖြစ်မယ်ဒါနကုသိုလ်ပါတဲ့ပုဂ္ဂိုလ်ကဖြစ်လျက်ဘဝမှာပြည့်ပြည့်စုံစုံနဲ့ဒီကိုလိုခြင်းနဲ့လောကီစည်းစိမ်တွေမရဘူးလားလောကီစည်းစိမ်အလုံးရဲ့မြစ်ဖြားခံရသည်ဒါနကလာခဲ့တာပဲအဲ့ဒါနကုသိုလ်ရှိပြီဆိုရင် မိမိတို့လိုလားတဲ့ရွှေငွေကြောက်တံပြည်များလောကစည်းစိမ်တွေအကုန်မရဘူးလားအဲ့တော့အဲ့ဒီစည်းစိမ်တွေရဲ့အရင်ခံသည်ဒါနကုသိုလ်ဒါနကုသိုလ်ဖြစ်ဖို့ကတရားတရားရှိမှာဒါကြောင့်တရားတရားကဒါလည်းဥစ္စာအစစ်လောကချမ်းသာမှန်သမျှကိုတရားတရားရှိမှာတရားတရားကဒါနကိုယုံလိုက်တော့တရားတရားဖြစ်အဲ့ဒီယုံတဲ့တရားတရားကြောင့်ဒါနလုပ်ဖြစ်အဲ့ဒီဒါနကုသိုလ်ကအကျိုးပေးတော့လောကချမ်းသာစွာရတာကြည် ဒါနမပါတဲ့ဒုနဲ့ပါတဲ့ဒုနဲ့လုတ်တဲ့အခါမှာပြစ်ဆုတ်ပါမှာဆင်းရဲချမ်းသာကွာနေဆိုတာသူလဲညံဝီရိယရှိတာချင်းတူတယ်ကိုလဲညံဝီရိယချင်းတူရှိရတယ်ကြိုးစားအားထုတ်တာချင်းတူပြီးစေကာမှုရက်လက်ကြတော့ကွဲမသွားဘူးလားအဲ့မှာဒါနကုသိုလ်ကံကိုအတိတ်ကလုတ်ခဲ့တဲ့ထူထောင်ခဲ့တဲ့ဒါနကုသိုလ်ကံအားကောင်းတဲ့ပုဂ္ဂိုလ်ကတချို့လှုပ်ခါလက်ခါနဲ့မရဘူးလားတချို့ကြတော့လှုပ်ခါလက်
Maro Pealong Parmi Pire Niama, Dana Parmi Pires or Blue Pires, Alon Tibida, Wodandra, Boa, Belu Boa, Belu Boa, Horemna, Edo, go out rain, Lugan Bokulum, Mimbido, Alon Boma, go at ye nana, go ye yap and quinny, son of Bido, go down and so, Lobida, Madame Dana, eh? Yo to busy beta mamma, a chain baby, Lobide, a go nobo, Midazu ma, go out rain.
အမေဖေဖေဖြစ်စေခင်မောမဖြစ်စေဇနီးတွေပဲဖြစ်စေဒါသမီးပဲဖြစ်စေညီကောင်မောင်နှမပဲဖြစ်စေအားလုံးကိုအလှူခံပုဂ္ဂိုလ်လုံးမြင်တာကိုယ်မှာတာဝန်ကြီးစရာရှိတယ်လားဘာပဲလုပ်ပေးရလုပ်ပေးရကိုယ်ကစေနာပါပါတယ်လုပ်ပေးကိုယ်မှာဒါနာမျိုးစေ့မကြောင်လားမဟုတ်လည်းပဲလုပ်ပေးရမှာအတူတူအဲ့ဒီလိုစိတ်ကောင်းလုံးဝထားလိုက်တော့ကိုယ်မှာဒါနာကုသိုလ်မကြောင်လားညာဖြည့်စည်းမှုလည်းမရှိတော့လေ
tila lo phit de tila so da pisau ban bwa ma le be andre ken ken ne ko bwa long long chong chong a yan yan ne ma phit bu la tila ma long chong ne pauk ko tu mya de lai tat ni ya so ko bwa a yan ma au ma la ma long chong naw bu le so da ha de ma la a lo tila so da pisau ban le a yan ne de ma long bwa ko le be tukri bon bwa ko yauk si de Tila ga tukri bong bwa ko amakhan ne lu bong no nat bong no pyama bong lu bong no nat bong bo le tukri bong bwa ko yauk pho amakhan ne a lo dana ga ai yauk de bwa ma a sin pi yang a cho pi de a lo tila kutu so da ai lo pisau ban le a chan tamalon cha lo le be lu bong nat bong sa de tukri bong bwa ri ko yauk po pi de lo ko ga tila ye a cho ko yong tha de so yin tila ma jin tong phit bu la ai lo ma ma yong yin tila jin tong na tu twe le lan ni Tirakudu, Mayone, Tradia, Pieto, Tradia, Mayonovu, Tradia, Machido, so yet, Tilana Patrekudu, a Yodavi. Taso ye, two pistol band and Minyano, Terminus or Leve, two Greece, Dija Diela, Dija Woodaya. The Tamata Bawana, Ke Loga Ioni in a Tridaka. Tamata Bawana, say Tiny on Dotale Pogua, Ioni a PC Mutan, Jero, Canaishi. Uma Suaro, Uzeno Yedan Berlin at the Longo. เลียเนเรมาเยริตนบิไดท่าไล่มั้ยเลไดยตูอไตขันได้มั้ยล่ะไตได้เลบิแล้วล้วนนี่มาเว้ยเยแท้ไปแล้วท่าไล่เยเว้ยชื่อแล้วตูเลยแท้ไตดำขันได้มั้ยล่ะอุเซนโนเยใส่แท้มาเลยเว้ยอกุตุนิวรณะเตยหะเนี่ยไปสู่นี่ล่ะดิอกุตุนิวรณะเตยหะนี่ชื่ออาก้องนี่แหละปกกว่าอายุนี่เนี่ยตื่นได้ค่ะดินิวรณะเตยหะนี่จ้องปูหลอมหมู่นี่เนี่ยอายุนี่เยใต้ ดังคันไล่ตั้งโกมานิวรณะเตยหะนี่อคันရှိတဲ့ပုဂ္ဂိုလ်တွေဟာတောကပရိဒီဝါမိတွေများများတောက်ပါတယ်ကိုမှာတမထဘာဝနာကြိုးစားအားထုတ်တဲ့အတွက်ကြောင့်နိဝရဏတရားတွေကိုခွာထားနိုင်တဲ့ပုဂ္ဂိုလ်တွေကြတော့တမာတိဝိအလေးချိန်ကြောင့်လောကဓာတ်အာယုံဘယ်လောက်ပဲလာလာအပြုံးမပြတ်ခံနိုင်ရှိတယ်ဟုတ်တယ်မလားအတူအားလည်းပဲဒီအာယုံမြင်မယ်ကိုယ်ကလည်းဒီအာယုံမြင်မယ်မြင်နာရင်တူတူတမထဘာဝနာနဲ့စိတ်တည်
ตรงโน้มุตังขันธ์ไหนล่ะไม่ขันธ์ไหนเออตมถะภาวนาที่โลกะดาอายุนี้เนี่ยတွေ့တဲ့အခါအဲ့ဒီလိုခံနိုင်မှုစွမ်းရည်ရှိတယ်လို့ယုံကြည်ပြီးဆိုရင်ကိုယ်ကတမထဘာဝနာကိုမကြိုးစားဖြစ်ဘူးလားအဲ့ဒီလိုမှမယုံကြည်ထားဘူးဆိုရင်မကြိုးစားဖြစ်တော့ဒါကြောင့်ယုံကြည်မှုတရားတွေကအရင်မကြည်ဘူးလားဝိပဿနာဘာဝနာကဲဦးဇင်းတို့ဓမ္မတို့ကုကြည်ဘာနဲ့နေနေတုန်းဆိုရင် ยุคนั้นน่ะบ้านั้นนี่เลยยุคนั้นน่ะบ้าโอ้เนเน่เจเจ้ตัวขันธ์5บ้านั้นนี่เลยอติกก็เลยเว้ขันธ์5บ้าอกูบัวก็เลยขันธ์5บ้าอนาคตก็เลยขันธ์5บ้ามวยพวาโอนาติมวยพวาโอนาติดีผิดสินนี้เนี่ยเว้ตัวเนี่ยเออดีผิดสินนี้เนี่ยมาโอนาติทุกข์นี่เนี่ยจွဲပြီးတော့ตอกะปริเทวะทุกข์นี่อ่ะบาบวชได้บวชได้มาไม่ရှိနေဘူးล่ะอตันซะไม่ရှိทุกข์นี่อ่ะเยด้วยลงยายล่ะเออ တိတ်ကိုပဲကြည်လိုက်ကြည်လိုက်ပြစ္ဆုတ်ပံကိုလည်းပဲကြည်လိုက်ကြည်လိုက်အနာဂတ်ကိုပဲမျှော်ကြည်လိုက်ကြည်လိုက်နတ်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်တိရစ္ဆာန်ပဲဖြစ်ဖြစ်ခန္ဓာ၅ပါးဖြစ်စင်တဲ့သွားနေပြီဆိုရင်မွေးဖွားမှုကမရှိဘူးလားမွေးဖွားမှုရှိပြီဆိုရင်ရင့်ရော်မှုကမရှိဘူးလားရင့်ရော်ပြီးရင်ကြွေမှုမရဏအောင်မရှိဘူးလားဒီဒုက္ခမျိုးစုံနဲ့သွားနေရတာဆိုတော့ဒီဒု
ကိုရကျင်နေဆိုရင်တော့ဝိပဿနာနဲ့ပဲသွားနိုင်တယ်။ဘာနဲ့ပဲသွားနိုင်လဲ။အဲ့တော့ဝိပဿနာကုသိုလ်ဆိုတာဖះဆားတဲ့သူတော်ကောင်းတွေကသူတို့လက်တွေသွားပြထားပြီးပြီ။လက်တွေသွားပြပြီးလို့သူတို့ဒီတရားတွေခေါ်ခဲ့တယ်။အဲ့တော့အဲ့ဒီတရားတွေကိုဦးဇင်းတို့ဒကမာတို့အခုဒကာတော်မတွေအခုသင်ကြားခွင့်နိုင်ယူခွင့်ရတယ်။ဒါလို့ဆိုတော့ဦးဇင်းတို့မှာဝိပဿနာလုပ်တဲ့နယ်ဆိုရင်ယုံကြည်ချက်တရားတွေကမရတော့ဘူးလား။ရတော့ဝိပဿနာကုသိုလ်မလုပ်ဖြစ်ဘူးလား။လုပ်ဖြစ်တဲ့ပုဂ္ဂိုလ်ဟာဖះရမ်းတာစတဲ့ပုဂ္ဂိုလ်တွေလို့မဉ္ဇဉ်ဖုန်ညာရပြီးတော့နိဗ္ဗာန်ဆိုတဲ့အငြိမ့်တက်အိုနာတိရက်တဲ့ဒုက္ခတွေရက်တဲ့နိဗ္ဗာန်ဆိုတာမရနိုင်ဘူးလားအဲ့ဒီလိုမှမယုံဘူးဆိုရင်ဦးဇင်းတို့ဝိပဿနာကုသိုလ်ဟာလုပ်ဖြစ်ပါအောင်မလား
အဲ့ဒီလိုမယုံဘူးအကြောင်းကျိုးဆက်မှုမတက်ဘူးခုလိုမျိုးလည်းပဲဟိုတင်ကြားခွင့်မရတဲ့ပုံစံတွေကြတော့အာမင်းတို့တမထဘာဝနာအားထုတ်တယ်ဝိပဿနာဘာဝနာအားထုတ်တယ်ဆိုတာထိုင်ပြီးတော့မေးမောနေတဲ့ဘိန်းစားတွေလိုပါလို့အဲ့ဒီလိုအမြင်မျိုးဖြစ်သွားရင်တမထဝိပဿနာကုသိုလ်တွေဆိုတာဖြစ်ခွင့်ရှိသေးရလားမရှိတော့ဘူးဒါကြောင့်ဒါနတိကြတမထဝိပဿနာလို့ခေါ်တဲ့ဖះရဆတဲ့တတော်ကောင်းတွေရဲ
ကျိုးစားပါလို့ဒုတိယအဘိစကားအနေနဲ့သတိပေးစကားအနေနဲ့လည်းပဲပြောကြခြင်းဖြစ်တယ်တတိယစကားကအဲ့ဒီတရားတရားကိုရပြီးပြီဆိုလို့ရှိရင်လည်းခံအောင်ကျိုးစားပါခံအောင်ကျိုးစားပါဆိုတာကဒီတရားတရားကိုမပျက်စီးအောင်ဒီရုံကြည်ချက်မျိုးမပျက်စီးအောင်ကျိုးစားပါဆိုတာသောတာပန်ဖြစ်အောင်လုပ်ပါလို့ပြောတာသောတာပန်ဖြစ်ပြီဆိုရင် ဒီသရာတရားမျိုးဟာကံကံရဲ့အကျိုးဒီဒါနတိလသမထဥပဒနာစတဲ့ဒီသူတော်ကောင်းကျင့်စဉ်တွေကိုမယုံကြည်ဘူးဆိုတဲ့အခြေအနေမျိုးဘယ်တော့မှမပေါ်တော့ဘူးပုထုဇဉ်ဆိုရင်တော့အချိန်မရွေးအခါမရွေးတရားတရားပျက်စီးသွားနိုင်တယ်ဒီဘဝတည်ရင်နောက်ဘဝမှာဒီဟာတွေကိုယုံကြည်မယ်လို့အာမခံချက်ဘာမှမရှိဘူးနောက်ဘဝမပြောနဲ့ဒီဘဝအတွင်းမှာတော့မှအရွယ်အားလျော်စွာအာယုံဖြည့်စည်မှုအားလျော်စွာပြောင်းသွားနိုင်တယ
တချို့ဘုန်းကြီးတို့တွေမွတ်စလင်ပလီစီယာတွေဖြစ်ကုန်တာပဲဒါကဆိုတာဘုန်းကြီးလက်မခံဘူးလူလက်မခံဘူးပုထုဇဉ်မှန်တယ်များတရားတရားဟာမခံဘူးသောတာပန်ဖြစ်မှတရားတရားခိုင်မှာအဲ့တော့သောတာပန်ဖြစ်မှတရားတရားခိုင်မှာဆိုရင်သောတာပန်ဖြစ်အောင်ကဘယ်လိုကြည့်ရမလဲသောတာပန်ဖြစ်ဖို့ဆိုတာကဒိဋ္ဌိနဲ့ဝီစီကိစ္စပဲနေရမယ်ဘာနဲ့ပါပဲနေရမလဲဒိဋ္ဌိနဲ့ဝီစီကိစ္စပဲနေရမယ်ဒိဋ
Dati ne wusi ke sa ma kwa na yung. Eri pinya lo kho le tamuti tisa ye ao ma te ke shi man te ya ga ba le paramata tisa. Eri paramata tisa a chen jok byo yin yon ne na. Eri yon na na khu wo nyen hong chi na mi so yin. Di yon na na khu pang sa pi pshit ni le kana nga ba wo lu ve nabe tarisa me nga ve yao ja ve me ma ve so de pinya kho pi ပြောနေကြတယ်ဆိုတာကိုနားလည်လာတာနဲ့အမြတဏ္ဍာမာနဒိဋ္ဌိအစွဲတွေညော့လာမှာဟုတ်တယ်မလားအဲ့ဒီမှာဦးဇင်းတို့ကအာလုံးတော်ခုတုံးသက်တဲ့ပုံမှာရှိတဲ့ပုံကိုယ်တွေကခန္ဓာ၅ပါးဖြစ်စဉ်ကြီးနဲ့တွားနေတာယုတ်ပါမယ်ခန္ဓာမှုဝေဒနာပါမယ်မှတ်သားမှုတင်ညာပါမယ်နောက်တကလှုပ်ရှားမှုကာယကံမှုဝစီကံမှုဖြစ်စီတဲ့စေတသိက်တွေပါမယ်သင်္ခါရနောက်တကသိစိတ်ဝိညာဉ်အဲ့တော့ခန္ဓာ၅
the coo mine, da uze mine. Da Saka Bjorn in it, the moody design in it, mammy met Biora, Biolo Yale, Eddie a Bioe Noma, da Saka Biove, Pesapiave, Pinasura, Pesapiave, cane, a Pesapiae Noma, to get a sheep man de ahoyera. To get Gina de car, Minzia, Ubayo, Shido, Minzia Ubayo net, Uzen Noye, the Camaroe, the Messi de Machi, the Messi Gidan, a Dyson, and Minzis of Mabola Ula. Minzia Ayonga Yodia Ubekana, Minzega, Nandia, Win Saisro, Winyane Kanda. Any Minzane at Drebido, Wema, Kanzamu Pipola, Ea Bacanale, Winnekana, Madamua, Da, a Puve, and Nive, Yaljave, Mema Vesure, Madari, Yenale, Mabola Ula, Any Madame Bacanale, Ea Otaka, Logemiso, and Yang, Jurado, Lochamu, you pissed it, say so, say the Dadium Shula, Any say the Dadia Bacanale, then Hare Kanda. အဲ့တော့မြင်းနေဆိုရင်မြင်းနေဆိုတဲ့နေရာကိုကြည့်လိုက်ရင်ခန္ဓာ၅ပါးရဲ့မြင်ခြင်းပဲအဲ့မှာ၅ရဲ့မြင်ခြင်းယောက်ျားရဲ့မြင်ခြင်းမိန်းမရဲ့မြင်ခြင်းပါရဲ့လားမြင်းစရာအာယုံကပါတရားလဲယူဘက်ခန္ဓာမြင်းစိတ်လေးရဝိညာဉ်ရဲ့ခန္ဓာမြင်းစိတ်ကြောင့်ဖြစ်ပေါ်လာတဲ့ခန္ဓာမှုလေးရမှတ်သားမှုလေးရဒီလှုပ်ရှားမှုတွေကိုဖြစ်စေတဲ့စိတ်စောမဲ့စေတသိက်တွေရတင်ခါတဲ့ခန္
ဒီကိုယ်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 ကိုယ
Nina Gataka, now I own the Kumi and Ivy, Yemina Piotame, now Mina Kubolame, a Dani Jalayan, a Dan Jarepe, Jarepe Yaldaviame, Hodamla, and Nanya Suchala, and Nam Bionaviami, Bionamu Pissin, Yom Driola. At all, Bionamu Pissin, Nidre, Dikanangava, Yenin, Kanangava, Pichima, Emma Bionamu Pissin, Nidrila, and Ya, Pibi Pieders of the Bodia, Dog Dream. A Pibi Pier Emma, a Pico Mianane, Osida Dati Yet. ဖြစ်တယ်ဩစီရာဒိဋ္ဌိတမဟာဖြစ်ပြီးမဖြစ်တော့ပြတ်တယ်လို့ခေါ်တယ်အဲ့တော့အဖြစ်ကိုတွေ့ပြီးဆိုရင်ဩစီရာဒိဋ္ဌိပြုတ်တယ်အဲ့မဖြစ်ပြီးရင်ပြတ်တယ်အပြက်ကိုတွေ့ပြီးဆိုရင်တတ္တရာဒိဋ္ဌိပြုတ်တယ်ဘာဒိဋ္ဌိပြုတ်လဲတတ္တရာဒိဋ္ဌိတမဆိုတာကဒီခန္ဓာ၅ပါးဟာမြဲတယ်ဘယ်တော့မှမပြတ်ဘူးဒီလိုလက်ခံထားတာကိုကအပြက်ကိုတွေ့ပြီးခန္ဓာ၅ပါးဖြစ
ne, take a paramata this among Adruaja Jamimas, a buyer, Kanangavaya Ninjin, Kanangavaya Jaji, Kanangavaya Nanjin, Kanangavaya Dwajin, Kanangavaya Jajin, Kanangavaya Tanya Diaris Ro, Elima, Kanangava Yet Ninjin Yachinlo, Elio Paramata this out, let can I be Sura Nedivine, Elima, no, Nana you go like that, Namaruba Presidania Mapula. ကဲဒီခန္ဓာ၅ပါးလည်းပဲအကြောင်းရှိတဲ့အတွက်ကြောင့်အကျိုးဖြစ်လာတဲ့အကြောင်းရုပ်ဖြစ်စဉ်တစ်ခုပြီးတစ်ခုဖြစ်နေတယ်ဆိုတော့အကြောင်းမဲ့ဝါဒဒီမာရွင်းတဲ့အယူအဆမိစ္ဆာဒိဋ္ဌိတွေရောပြောင်းမသွားဘူးလားယုံမှန်တန်တရားတွေရောပြောင်းမသွားဘူးလားအဲ့တော့နာနဲ့ယုတ်တကယ်ပရမတ္ထသစ္စာကိုမြင်လာခြင်းဒီတက်ကာယဒိဋ္ဌိကိုပယ်လိုက်ခြင်းဖြစ်တယ်ဦးဇင်းတို့တရားသဘောနှလုံးမသွင်
ဒီကိစ္စကတကယ်အရှိတရားအဲ့ဒါကိုငါရဲ့မြင်ရင်သူ့ရဲ့မြင်ရင်ယောက်ျားမြင်ရင်မိန်းမရဲ့မြင်ခြင်းလောက်တင်ပညာလောက်တင်လမ်းဆုံးထားရင်မှားရဲ့နဲ့အမြင်ဖြစ်လို့အဲ့ဒါတက္ကရာဒိဋ္ဌိလို့ခေါ်တယ်ဗာဒိဋ္ဌိလို့ခေါ်လဲအဲ့ဒီတက္ကရာဒိဋ္ဌိအောက်မှာမှခန္ဓာ၅ပါးပဲရှိတာဗာဘယ်လားလို့ကိုယ်မြင်အောင်ကြည့်နိုင်ရင်တက္ကရာဒိဋ္ဌိကွာမသွားဘူးလားတက္ကရာဒိဋ္
Pinya kain hai, a sa shalom to do. Ma berunga sa pilale. Pegama sa vi pilale. Eri piss in Laishani anego. Pinya loud in yate, eri a sasha. Pinya the bodyane sha a sason to mamma. But a match gilado. Eri Uzeno to Kamaru along the Dadawari at Tanama. Kanangama piss in the Kubi to cook down you piss in, than the deep piss in ye pinny so ye. A young yaw jew pit day so they have no duty so ye. Young you settle meowla. Ejado. Go up a jonet, a june, a lekan, and be so ye. So, so, pega saga the lesser. Yo matandia, wizzy gaza, yo doma. Every day, you know, wizzy gaza, nam yugo, pe a bee dang penna, eh? Dodder van pippy. At all, dating a wizzy gaza penna, wuzzo aleve, uzeno, honea, yenavaga, ten lady tema, uzeno, lega connete, villa widodi, seda widodi, daddy widodi, king ha widana widodi, a chigan patamazum. Late ma, Daddy widow di sema, nayo goyame. King a widderana widow di sema, eri nayo de aria, jangju pissing, o shafu in ayame. Eri, listen, yaw below, nasem yaw, liga de pite. Mega megania, nada na widow di sema, tamata nanya, jangju pissing, o drivisa, eri jangju pissima, pibi pietware, the body aligo, mina emma, anesa, doka, anadasra, dream. Dayang, Eddie, Damat Erao, Dam Nyanzen in it, Dermes, Eddie, Lega Conetico, Nyan, such out sin at Yan Dwell, I miss, Nyan, such out sim, Eddie, Alondo Boguri, Goye, Dwam, Lanyam, Yvon, Little Mabiosin, Eddie, Lega Conete, Nyanzen, such out sin, Eddie Halliado, Amira, Julaga, Mabiosin, you know, Uzeno, Honea, no, the American Angamasa, come on, navigate, I'm a buying. Lama Luyaki Yaila. We are Dwani Yasuina, Dina, Dure Lanada Yamon, and we love it in Yaila. They are with Lanyan Bama Hodemla. A cool leve, Eddie, widow di Conabane, Yan and Sacha Senha. We better than a dear Arto de Boguri and Yibo me. Go be Saint Yabi the Lay. Well,
ပေါ့ဆရာတော်ရည်ရဆောက်အထဲမှာလည်းပဲဒါလေးပါတယ်အဲ့ဒီထဲကနေဦးဇင်းတို့နှုတ်ထုတ်ပြီးတော့ဝိပဿနာတရားအားထုတ်မဲ့ပုဂ္ဂိုလ်တွေကိုယ်အဆင့်တန်းဟာလေဗယ်ဟာဘယ်လောက်မှရှိနေတယ်လဲနောက်ကိုယ်ဘယ်လောက်သွားဖို့လိုသေးတယ်လဲမြေပေါ်ညှို့မဲ့နဗိကိတာပဲเนาะနှုတ်ဆိုရင်တော့ကိုယ်ဘာလို့လို့လောကမှာမသိဘူးဖြစ်သွားမယ်เนาะအဲ့ဒီဝိတ္တုတိခုနှစ်ချက်နဲ့ဉာဏ်စဉ်16
Brahma do nyan ga ba nyan le nama rupa parisara a lo nan ne yoe ne pai cha nai ne nyan wo nama rupa parisara nyan a ri lo da na a lo mi mi myin khai ma nan daya yoe daya khwe nai ya me cha khai ma nan daya yoe daya khwe nai ya me nan khai ma a lo myin cha nan le thi ti di bhidhama a chin chou ye a che kan ga yoe nan pyo yin ခန္ဓာ၅ပါးခန္ဓာ၅ပါးပြောပြီးခက်ကြဲကြဲလေးပြောလာရင်ဦးဇင်းတို့ဒကမတို့ရဲ့လူရင်းအဘိဓမ္မာဟာဆရာတော်ကြီးတွေမေးနေရှိတယ်6မျိုးပဲမြင်မှုကြားမှုနာမှုเนาะစားမှုထိမှုတွေ့မှုအဲမြင်ကြားနာလျက်ထိသိဆိုတော့6မျိုးအဲ့ဒီ6မျိုးကနေအဘိဓမ္မာဆိုတာကစိတ်စီတသိက်ရုပ်စုပြီးတော့အကျဲသွားမှာအဲ့တော့အခြေခံအဘိဓမ္မာအကျဉ်းချုပ်ရဲ့ထပ်ပြီးတော့ပြောရမယ်ဆိုရင်မြင်မှုကြားမှုနာမှု လေမှုเนาะထိမှုနောက်တကတွေးမှုဟုတ်တယ်မလားအဲ့ရနဲ့ပတ်သက်ပြီးเนาะမြင်တာကြားတာနာနာလျက်တာထိတာသိတာဒီ6မျိုးဟာတရားအထုတ်တဲ့ယောဂီပုဂ္ဂိုလ်တွေရဲ့အဘိဓမ္မာအကျဉ်းချုပ်တဲ့ဆရာတော်ကြီးတွေကအဲ့တော့အဘိဓမ္မာအကျဉ်းချုပ်ရှုနည်းနဲ့ရှုတာကိုတာမေညာရှုနည်းလို့ခေါ်တယ်ဘာရှုနည်းလို့ခေါ်လဲအဲ့ဒီလိုတာမေညာရှုနည်းတာမေညာကာရနည်းလို့ပါဠိလိုခန့်ခန့်ညာညာသုံးရင်တော့တာမေညာကာ
ဒီဆရာတော်ကြီးမိန့်တယ်လို့ပဲအသေးစိတ်ရှုွက်တယ်ဆိုတာလားတယ်အဲ့ကြတော့အထောက်အကူရသွားပြီအဲ့ဒါကြတော့ဦးဇင်းတို့တဘာဝရှုနီတဘာဝကာရနီတဘာဝရှုနီလို့ခေါ်ပါတယ်အဲ့တော့ကိုရီးယားအဘိဓမ္မာအခြေခံဘာမှပြည့်ပြည့်စုံစုံမရှိသေးတဲ့ပုံကိုယ်တွေဆိုရင်တရားအားထုတ်တဲ့ပုံကိုယ်တွေကိုဆရာတော်ကြီးတွေကအခြေခံဘိဓမ္မာဟို အဲ့ဒီမြေမှုကြမှုနာမှုလျက်မှုထိမှုတိမှုဆိုတဲ့ဒီ၆မျိုးနယ်ပယ်ကနေရှုွက်ကိုသင်ပေးပါတယ်အဲ့တော့အဲ့ဒီ၆မျိုးမှာယုံနံကိုခွဲပြမယ်ယုံနံရဲ့အကြောင်းကျိုးဆက်ဆက်ပြမယ်အဲ့တော့ယုံနံခွဲပြီဆိုရင်နာမရူပပရိစ္ဆေဒဉာဏ်ဖြစ်တယ်ဒါဆိုရင်ဒိဋ္ဌိဝိသုဒ္ဓိတတိယလေကားထက်မှာရှိတယ်ဒီယုံနံနေရဲ့အကြောင်းကျိုးဖြစ်စဉ်ကိုဉာဏ်နဲ့ခွဲနိုင်ပြီဆိုရင် ဉာဏ်ထဲမှာဆိုရင်ပစ္စယပရိက္ခဉာဏ်လို့ခေါ်တယ်အကြောင်းကိုသိသိနိုင်တဲ့ဉာဏ်အဲ့ဒီပစ္စယပရိက္ခဉာဏ်ဖြစ်ပြီဆိုရင်လေကားတက်ကကင်္ခာဝိတရဏဝိသုဒ္ဓိဆိုတဲ့အကြောင်းကျိုးမှာတွေ့ဝေနေတဲ့ဝိသိကိစ္စကိုပယ်နိုင်တဲ့ကင်္ခာဝိတရဏဝိသုဒ္ဓိစတုထလေကားတက်မှာရှိနေတယ်အဲ့ဒီလိုယုံနံတဲ့ခွဲထပ်ပြီးယုံနံရဲ့အကြောင်းကျိုးဖြစ်စဉ်ကိုလည်းသိပြီဆိုမှအနိစ
ကိုယ်ဥစဉ်တို့ကမ္ဘာတို့တွေရာတိလာဝိသုဒ္ဓိစေတဝိသုဒ္ဓိယာပြီးတော့ထားပြီးတော့ဒေဋ္ဌိဝိသုဒ္ဓိကင်္ဃဝိတရဏဝိသုဒ္ဓိမေကမေကညာနာတနာဝိသုဒ္ဓိဒီဝိသုဒ္ဓိနယ်ပဲသုံးချက်ကနေချင့်ကပ်အမှာကိုယ်ဥစဉ်တို့ကိုယ်တင်နန်းသူတင်နန်းသားတွေဥစဉ်တို့ဘာဝင်အကုန်လုံးဟာအဲ့ဒီနေရာနေချင့်ကပ်မှာတိလာဝိသုဒ္ဓိဆိုတာလူဆိုရင်လူတိလာပြည့်စုံအောင်မယ်ဘုန်းကြီ
ပုရုဇဉ်ဆိုရင်ဘယ်လိုဘူးတဲ့အကုသိုလ်ဆိုတာမရှိဘူးအဲ့တော့ဖြစ်ပြီးသားတွေထားတော့ပြန်လုပ်လို့မရဘူးလောလောဆယ်စခုချိန်ကနေတိလာကိုစင်ကြအောင်ကြိုးစားတိလာဝိသုဒ္ဓိဖြစ်စေပထမလေးကတည်းဒုတိယစိတ်တဝိသုဒ္ဓိစိတ်စင်ကြရမယ်စိတ်စင်ကြဖို့ဆိုရင်ဦးဇင်းတို့ဘာလုပ်ရမလဲကမ္မထံအာယုန်တစ်ခုခုကိုပင်တိုင်းပွားနေရမယ်ဘုရားနောတတိဖြစ်စေအာနာပါနာဖြစ်စေကမ္မထံတစ်ခုခုကိ
ဇံရအောင်ဒီစိတ်ကိုတည်ငြိမ်အောင်ကြိုးစားရမယ်ဆိုလို့ဆိုလို့ရတယ်။စာထဲမှာတော့ဥပ္ပဇာရသမာဓိအပ္ပနာသမာဓိစေတီဒုဝိတ္တမာတိစေတဝိတ္တုတိညာမ။ဥပ္ပဇာရသမာဓိအပ္ပနာသမာဓိနှစ်မျိုးတည်စေတဝိတ္တုတိစင်ကြဲသောစိတ်။ဆရာတော်ဤမိန့်နာဇံရအောင်စရုံထဇံတိစိတ်ကိုစင်ကြဲပါစေဆိုတာဒီဒုတိယလှေကတက်မှာပဲစေတဝိတ္တုတိအဆက်မှာပဲအဲ့ဒါကိုပြောတာ။
အဲ့တော့ကိုယ်ကဝိပဿနာယန္တိကနဲ့သွားမယ်ဆိုရင်ဇံမယတိတံအောင်ဇံယကာနာနိအခြေနေအထိစိတ်တည်ငြိမ်တဲ့တမာတိမျိုးကိုဥပ္ပစာရတမာတိလို့ခေါ်တယ်။ဘာတမာတိလို့ခေါ်လဲ?ဥပ္ပစာရ။တကယ်ဇံတမာတိကိုကျတော့အပ္ပနာတမာတိလို့ခေါ်တယ်။အဲ့ဒီအပ္ပနာတမာတိနာရောက်ခါနေရှေ့ဥပ္ပစာ အနေနဲ့အိမ်ရှိကိုအိမ်ဥပ္ပစာခေါ်သလိုပဲဇံယကာနန္ဒီအခြေအနေရောက်အထိကိုစိတ်ကတည်ငြိမ်မယ်အမြဲတမ်းဒီကိုအားထုတ်နေတဲ့ကမ္မထာအာယုံဟာအချိန်မီရွေးအိပ်ရထတာမှအဲ့ဒီကမ္မထာအာယုံနဲ့တန်းထင်နေမယ်အဲ့ဒီလောက်ထိလောက်ထားမှာဘုရားကုံတော်ပွားတဲ့ဗုဒ္ဓနုဒတိကမ္မထာထူထောင်တဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်လည်းပဲအမြဲတမ်းဗုဒ္ဓနုဒတိရှိနေရမယ်ဟုတ်ပါဘယ်အချိန်ဖြ
ထင်ရှားတဲ့ဟာပြောမယ်ဆိုရင်မေတ္တာကမ္မဋ္ဌာန်းရှိမယ်တချို့ကျတော့အတုပဘာဝနာရှိမယ်တချို့ကျတော့မရဏတတိကမ္မဋ္ဌာန်းရှိမယ်တချို့ကျတော့အပ္ပနာဒီဝင်လေထွက်လေရှိမှတဲ့အာနာပါနာကမ္မဋ္ဌာန်းရှိမယ်အဲ့တော့ကမ္မဋ္ဌာန်းတစ်ခုခုနဲ့စိတ်ကိုတည်ငြိမ်အောင်လုပ်ရမယ်ဟုတ်တယ်မလားအဲ့ဒီအဆင့်ဟာဒုတိယလှေကားတဲ့စိတ်တဝိသုဒ္ဓိအဆင့်ဘာဝိသုဒ္ဓိအဆင့်လဲတမာတိဖြစ်လာမှာနာမ်နဲ့ရုပ်ကိုပိုင်းခြားသိမြင်နိုင်တာနာမရူပပရိစ္ဆေဒဉာဏ်ဖြစ်တာအဲ့ကြမှာဒိဋ္ဌိဝိသုဒ္ဓိအဆင့်ဘာဝိသုဒ္ဓိအဆင့်လဲအဲ့ဒီနာမ်နဲ့ရုပ်လို့လက်ခံလာပြီဆိုရင်ပရမတ္ထသစ္စာမြင်လာပြီဆိုရင်ဒီပရမတ္ထသစ္စာရဲ့နာမ်ရုပ်တွေရဲ့ကြောင်းကျိုးဖြစ်စဉ်ကိုသိသိလာနိုင်မယ်အဲ့ကြတော့ပစ္စယပရိက္ခဉာဏ်ဖြစ်ပြီဘာဉာဏ်ဖြစ်ပြီလဲအကြောင်းကျိုးဖြစ်စဉ်ကိုသိသိနိုင်ပစ္စယပရိက္ခဉာဏ်ဖြစ်ပြီဆိုရင်ဝိသီကိစ္စကိုလွန်မြောက်သွားလို့ကင်္ခာဝိတရဏဝိသုဒ္ဓိစတုထလေကားတဲ့ဘာလေကားလဲလဲဝိသုဒ္ဓိအနေနဲ့ပြောရင်ကင်္ခာဝိတရဏဝိသုဒ္ဓိအဲ့ဒီအဆင့်ရောက်မှတမတနာညာအနိစ္စဒုက္ခအနတ္တယုတ်တရားဖြစ်ပြက်အနိစ္စဖြစ်ပြက်အနိစ္စဒုက္ခအနတ္တဖြစ်ပြက်အနိစ္စဒုက္ခအနတ္တနန္တရားဖြစ်ပြက်မြင်စိတ်ဖြစ်ပြက်အနိစ္စဒုက္ခအနတ္တကြားစိတ်ဖြစ်ပြက်အနိစ္စဒုက္ခအနတ္တစသည်အားဖြင့်အဲ့ဒီမှာတမတနာညာအဲ့တော့အခုဦးဇင်းတို့ဒီမှာရာဟုလဝါဒတုံမာရောအခုတင်မဲ့နာထပိဏိကောဝါဒတုံမာရောဟာတမတနာညာဖြစ်ဖို့ယုံဏ်ကွဲမယ်ယုံဏ်ရဲ့အကြောင်းကျိုးသိသိနိုင်မယ်ပြီးရင်အဲ့ဒီယုံဏ်ကိုအနိစ္စဒုက္ခအနတ္တဝိပဿနာရှုမယ်တမတနာဉာဏ်အဲ့ဒီလိုတမတနာအနိစ္စယုံဏတရားတွေကိုတမတနာအနိစ္စဒုက္ခအနတ္တသုံးတတ်တာတမတနာဆိုတာဘာသာပြန်ရင်သုံးတတ်တာအနိစ္စဒုက္ခအနတ္တနဲ့သုံးတတ်နေတာယုံဏတွေ့ပြီအဲ့ဒီယုံဏကိုအနိစ္စဒုက္ခအနတ္တလက္ခဏာကြီးသုံးပါမြင်အောင်ကြည့်တာအဲ့ဒါကိုတမတနာဉာဏ်အဲ့ဒီတမတနာဉာဏ်အားကောင်းလာမှနောက်ပိုင်းကျတော့ဥတ္တရပြဉာဏ်ဖြစ်တာဥတ္တရပြဉာဏ်ကတမတနာဉာဏ်အားကောင်းလာနဲ့စိတ်ထဲမှာဘယ်လိုပဲဘာလို့ပဲမြင်မြင်ဘာလို့ပဲကြားကြားအာယုံ6ပါးနဲ့ပတ်သက်ပြီးဘယ်လိုအာယုံနဲ့ပဲတွေ့တွေ့သူ့ဉာဏ်ထဲမှာဘာတွေချင်အောင်ဖြစ်ပြီးပြတ်သွားတဲ့အဲ့ဒီဟာတွေပဲထင်နေတော့တာအဲ့ဒီလောက်ချိန်နေဆိုရင်ဥတ္တရပြဉာဏ်ဖြစ်ပြီအဲ့ဒီလိုဥတ္တရပြဉာဏ်ဖြစ်တဲ့အခါမှာကိုယောင်ကိုကအယောင်လင်းနေထွက်လာတယ်အယောင်လင်းနေထွက်လာမယ်ကောင်းကင်မှာလေုံစည်းနေရတယ်လို့ဖြစ်မယ်ဝါခွန်းဆိုင်တို့မျိုးပါးနေတယ်လို့ဖြစ်မယ်အဲနာကပီတိတွေဖြစ်မယ်ခန္ဓာကိုယ်ပျောက်သွားလို့ခံစားရမယ်ကြမ်းပြင်းနဲ့လွတ်နေသလိုဖြစ်နေမယ်အဲ့ဒီလိုခန္ဓာကိုယ်ကြီးကိုရှာလို့မရတော့တော့အောင်ဒီအဲ့ဒီလောက်ထိအခြေအနေမျိုးတွေဖြစ်လာတဲ့အခါဒီဖျားဆားတဲ့သူတော်ကောင်းတွေရဲ့จิตဤကိုတဆင့်ကြားမတင်ထားတဲ့ပုံကိုယ်ကြီးဆိုရင်အဲ့ဟာကိုတရားထုလို့ထင်သွားတတ်တယ်အဲ့ဒီလိုတရားထုလို့ထင်ပြီးတော့အာမထုတ်တော့မယ်လျှော့သွားလိုက်ရင်အဲ့ဒါလမ်းမှာအမက်ကအဲ့ဒါကိုဒါဟာတရားထုတ်မဟုတ်ဘူးယုံဉာဏ်ကိုပဲဖြစ်ဖြစ်ဆက်ရှုရမှာပဲအဲ့ဒီလိုဆက်ပြီးတော့ကြော်လာပြီးရှုတယ်အဲ့ဒါကလမ်းမှန်အဲ့တော့လမ်းမှန်နဲ့လမ်းမှန်လမ်းမှန်ကိုမက်ကလမ်းမှကိုအမက်ကလမ်းမှန်နဲ့လမ်းမှကိုကြော်လွားနိုင်တဲ့ဉာဏ်အဆင့်ကိုမက်ကညာနာတတနာဝိသုဒ္ဓိဘာဝိသုဒ္ဓိလဲညာနာတတနာဆိုတာဉာဏ်မြင်ဝိသုဒ္ဓိကစင်ကြယ်တာစင်ကြယ်သောဉာဏ်မြင်ဘာကိုစင်ကြယ်တာလဲမက်ကလမ်းမှနဲ့လမ်းမှန်ကိုခွဲခြားနိုင်တာအဲ့မက္ကဉာဏတနာဝိသုဒ္ဓိဉာဏ်မြင်အဆင့်ဆိုတာကဝိပဿနာဉာဏ်နဲ့ပြောရင်တမတနာဉာဏ်နဲ့ဥဒိယပြဉာဏ်အဆင့်မှာရှိတယ်။ဘာဉာဏ်နဲ့ဘာဉာဏ်အဆင့်မှာရှိလဲ။တမတနာဉာဏ်နဲ့ဥဒိယပြဉာဏ်အဆင့်မှာရှိတယ်။အဲ့ဒီလိုကြော်သွားပြီးလို့ဥဒိယပြဉာဏ်မဆက်ဖြစ်ပျက်စိတ်ထဲမှာထင်ပြီးတော့နောက်ပိုင်းဥဒိယပြဉာဏ်ကနေဟိုဘက်ဖြစ်ပျက်တည်မြင်မှညာတော့နောက်ပိုင်းကျတော့အပြက်တည်းကြီးတွေ့လာတယ်။ဘင်ကဉာဏ်ဖြစ်မယ်။ပြက်တာတည်းကြီးတွေ့လာတော့နောက်ပိုင်းကျကြောက်တယ်ဒေါသနဲ့ကြောက်တာမျိုးမဟုတ်ဘူး။ဝိပဿနာဉာဏ်နဲ့ကြောက်တဲ့ဘေယဉာဏ်ဖြစ်မယ်။အဲ့ဒီဘေယဉာဏ်တွေဖြစ်ပြီးရင်ဒီယုံဉာဏ်ဓမ္မသင်္ခါရတရားတွေကိုเนาะအပြစ်လို့မြင်လာတဲ့အာဒီနဝဉာဏ်တွေဖြစ်မယ်။
Eri ari no anya ni pila bibi so ye, di yona ni ani luchene, mosi dukumia danyan pime. A luchene o palo amle, di yona ni uwe, wibadana, neza duga nara sachu ame, padi den hanyan pime. Be meyagan ani chini so ye. No, di meyagan ani shima, den haru bekanya, di ayonine badalu, no, le la pia, ubeka, pia, ti, gentle nine, den haru bekanya. Anything Haru Bekanya, Yenamia, Mayaka, Nido, Hobe, Nulomania, Godrepunya, Menya, Punya, Sovido, Hobe, Yanadana, Widow, the Nasson Sleek article Yalta. At all. Edima, Edi Benganya, Biana, Adinuanya, Navy Danyan, Navy Danya be my Mosi Dugamia Danya, Mosi Dugamia Danya be my Padidin Kanya, Padidin Haranya be my Den Haru Bekanya, Den Haru Bekanya be my. Nulomanya, Nulomanya bima, Godrebunya, Godrebunya bima, Menya, Menya bima, Ponya, bima, Pesaukananya, so we all, Yazan Sachausen, Edo Dora. Edo, Uzeno Ku Chinkan di Raga, Teddy Widow D, Namaru Babresiranya. King Hawitana Widow D, Jangju Sasapu, Pesia, Breganya, B, Tamadananya. Edi don't sing Yaon Kua Chinkan di Raga. Edo, Ku Uzeno, Solo up. Not the pure Sakana Pianvio Chilameso, yeah. Dana Dida Tamata, we better now go. Yonet, Tratea, Suraga, Dodaba, Senjama, Kaima, Daya, Eddie Yagere, Tratea, go, Kayon, Juzava, Suraga, Papi on Locanado, Dodaba, Pi on Locana. Edo Uzano de Maru, Adon Haleve, Tratea, Kaininesso, yeah. Bebo, I am Masechamale, Dodaba, a Pi Yama Secham, Dodaba, Mapi Machin, Uzano Tratea, Kaimama. เฉยมีเปียงเลยตัวไหนนี่เออเฉยมีเปียงเลยตัวละเนี่ยเนี่ยตันเตยอะไรมาเสร็จมีตัวไหนนี่บ่เข้าใจมั้ยนะเออตอดาบันผิดอ๋อจิ้มบ่สว่าก็มาบกตันอยู่มาเล่เจ็บปะบะเลยเนาะตะปุริตตันเทวะเลยตอดาบันผิดจองโหลั้นหญ่นไหนเนี่ยตูรกองนี่เนี่ยเลยตุยมาเลยตัตตมะตวะตะเอริโตดาบันผิดจองอัจฉิงกองอัจฉิมันนี่โหเลยจ้านาขွင့်ยามมาเลย Now the car, no, the manu, the mapati, but the Yoni dominate the gara, Yoni dominate the gara. No, the long duele, mamma, now the car, the manu, the mapati, but the Eddie good then had a dilebe, genian, jugo, choose up on your atoma. Eddie legion a piece of him, thought of amputated. At the Uzino de Maruha, Payae, the Arodi, Maguebio, did it, did the Arodi go, lesson gun, Bian and his Sierra Domroidi, she did a job, the Buddha ลักษณะนี้ก็ไม่ปิสงนะเออเนาะเออตัปปุริตตันนี่ว่าดีโลละมันนี่ก็หญ่นปะเนี่ยเสียรอตํารอ ဒီဘုရားမရဘူးလို့လေပြောစီရမပြောနိုင်ဘူးရသွားနိုင်တယ်ဟုတ်တယ်မလားเนาะဒါကြောင့်調査အထုတ်ဖို့ပဲလိုပါတယ်အဲ့တော့အကယ်၍နောက်ဆုံးကိုကပါရမီနှုတ်သေးလို့ဒီဘုရားမရရင်တော့မှဒီ調査အထုတ်မှုတွေဟာရင့်မှုတွေပါရမီမဖြစ်စေဘူးလားဖြစ်စေပါတယ်ဒါကြောင့်အဲ့ဒီလိုမျိုးဒါကြောင့်ဒီနတ်သာနတ်သမီးတွေတန်ဖိုးထားတဲ့လူဘဝသူဂတိဘုံဘဝကိုဦးဇင်းတို့ရနေတယ်ရနေတဲ့အခါမှာလည်းပဲကိုက ยาแก้ได้ตราเตียะโหเลยเว้ยกูมาลักษณะเนี่ยอุซินุตะกมารุกูเฉินนี่จิบ่ดีโหနိုင်ငံမျိုးมายောက်နေတဲ့ပုံကိုတွေอ่ะตราเตียะไข่หมดสัวเลยว่ามั้ยล่ะไม่เลยอูไอ้ที่แท้มากูอ่ะแค่ๆได้ตราเตียะกูป้ายใส่ท่าได้ปกติဖြစ်တဲ့ด้วยกูบัวหาบลาตําโมชื่อตะเลยสัวเลยเว้ยกูตําโมเหม่นท้าเสียจริงเลยเออดีตราเตียะရှိတဲ့တဲ့ကြောင့်กูอ่ะဒါณเลยยုံมีทีละเลยยုံมีตะมะระอุปัตตนาเลยยုံလို့กูโลตื่นจ้าနေเลยสัวตื่นจ้า
tau le ne uzeno chengka la biro natha bendigo wada tau ko teme bono. Aro natha bendigo wada tau ko sata me natha bendigo wada tau saga natha pen tete saro uzeno tadana ne be ma tinja lo kono ti bare mya swa phaya ha tau ti bi natha pen tete ye no chang dai phit de zero chang ma tadin thong ni de kha aro Narwin Tati Han
ဒီတုတ်ခေါ်တဲ့ချိန်မှာအနာထပင်တတိယအသက်96ခုနှစ်ရှိပြီ။မြတ်စွာဘုရားနဲ့နာထပင်တတိယနဲ့အသက်တူရွယ်တူ။အဲ့တော့မြတ်စွာဘုရားလည်းပဲ96နှစ်နာထပင်တတိယလည်းပဲ96ခုနှစ်ဒီနာထပင်တတိယနာထပင်ဒီ96ရောက်တဲ့အခါမှာသူမကြမ်းမှာမှာဖြစ်လာလို့အဲ့ဒီမှာเนาะအသေးအံနောက်ဆုံးဝေဒနာပေါ့အဲ့ဒီလိုဖြစ်လာတဲ့အခါသူ့အိမ်မှာရှိတဲ့အခန်းစီတယောက်ကို เนาะอมอยากจ้าลากว่าเนาะเมษวาพระศรีตั้วพี่တော့ง่ายะสกาဖြင့်เมษวาพระရဲ့ခြေတော်ကိုရှ िख ုတ်ဥတိုက်ပါပြီးရင်ငါကဒီလိုလျှောက်တယ်ဆိုတဲ့အကြောင်းလျှောက်ပါအရှင်ဖုရားအနာတပင်တတိယဖြာနာနေပါတယ်ဒုက္ခရောက်နေပါတယ်အသေးအံမမှာဖြစ်နေပါတယ်ထိုအနာတပင်တတိယเมษวาพระရဲ့ခြေတော်တွေကိုရှ िख ုတ်ဥတိုက်လိုက်ပါတယ်ဖုရားလို့လျှောက်ထားပါပြီးရင်အရှင်သာရိပုတ္တရာထံကိုလည်းပဲချင့်ကပ်ပြီးတော့ငါမှာတ
Bare, Tonar Vintri, Shendari Bodra, Chiro de Gule, Chico Udai Bare, Shendari Bodrafia, Dauman Bare, Shendari Bodraha, Narvin Tria Ingu, Tana Sansha Shimado Apian, Juaro Muvalo, Edio, Shout, Bass of Vido, Tu Inga, Loda Matiago, Kainite. Edo, Eddie Loda Male, Shendati Kamabi, so Vido. Eddie, not even the tea, Mare, Diamasa Piazio, Chico Uchabido, Yasa, the Nasa Piao, not even the tea, Mare, Sakari, die, go shout about. Being Yasa Piao, Leve, not even three, Mare, die, shall be the Kamashin Daribo Drazi doa, Sindaribo Drazi Yodo Leve, Sindaribo Drago, not even the tea, Mare, Sakaloni, die, Golo, shout Abioma, now so Sindaribo Drago, Ego Penebo, and Sindaribo Draleve, says in the Fian Lecano Mui. Edo. ဒီနေရာမှာရှေ့ဆက်မှာတော့ခင်ဦးဇင်းတို့တခုချိုးတင်ပြောထားခြင်းတာကဒီဇတ်တော်ရဲ့ဒီတိတုတ်ရဲ့အခြေအနေလေးနောက်ခံရဲ့အခြေအနေက 90% နဆက်တဝါကနေဦးဇင်းတို့44ဝအထိ44ဝတိုင်တိုင်ဇေရုံအကြောင်းမှာဝါဆိုခဲ့တာအနာတပင်တထည့်အကြောင်းမှာ44ဝအထိအဲ့တော့နောက်ဆုံးမြတ်စွာဘုရားပရိနိဗ္ဗာန်ဆံမဲ့53ဝမြောက်ကတော့ဝေလူဝရွာမှာသွားဆိုတာပေါ့အဲ့တော့ဇေရုံအကြောင်းမှာမြတ်စွာဘုရား3ဒုံနဲ့44ရှိတယ်အနာတပင်တထည့်ဟာမြတ်စွာဘုရားစီကိုနေတိုင်းတနေ့အနည်းဆုံးမရောက်ဘူးဆိုရင်အနည်းဆုံး2ခေါက်3ခေါက်ကတော့အနည်းဆုံးရောက်တယ်မန
ဒီကြောင့်ဒီအဲ့ဒီလိုရောက်လေရှိအသွားတဲ့ခါလေးပဲလက်ထဲမှာလှူစရာတန်းစရာနဲ့စသည့်အပြင်အဲ့ဒီလိုသွားလေရှိတယ်ရဟန်းတန်ဃာတွေအသုံးတက်မဲ့ဟာနဲ့အဲ့တော့အဲ့ဒီလိုအခြေအနေလေးကိုပရမသုံးအာယုံယူထားကုချိန်မှာအနာရဝင်းတတိယဒီလောက်တဲ့ယောဂဝေဒနာအပြည့်တဲတန်ဖြစ်နေလို့မြတ်စွာဘုရားစီမသွားနိုင်တဲ့နေ့တန်ဃာတော်တွေကိုသွားမဖူးနိုင်တဲ့အတွက်ကြောင့်ရှင်သာရိပုတ္တရာကိုပြန်ခိ
now like yahan pyu pi lo na da bin tathe ye aim wo jwa twa de aim ma tin do de niya ma thai mi lo na da bin tathe wo tathe adu ni tin a khan chan ba i lo iriya patta hnyat da ba i lo dukkha vedana do di so yo ba gon i lo ma to de be shi ba gon i lo so yo do a ya di tin ba i lo to de do a ya di ma tin be shi ba i lo a lo shin shin byo wa yin da ga ji ku yoga vedana ye dan khan nan ye la di yoga vedana ri to la da la so la da la ဒီလိုမျိုးမေးတာပေါ့နော်အဲ့တော့နာရဝင်တရေရှင်သာရိပုတ္တရာကိုမှန်လားပါတပည့်တော်တော်လေးပြင်းထန်တဲ့ဝေဒနာတွေဖြစ်နေရပါတပည့်တော်ရဲ့ယောဂဝေဒနာတွေကဆုပ်ယုတ်တယ်ဆိုတာမရှိဘူးတိုးတက်ပြီးတော့ပဲတပည့်တော်အပြင်းထန်မမမကြမ်းဖြစ်နေပါလေခင်ဗျာဆုပ်ယုတ်တော့မယ်လို့လည်းမထင်ပါဘူးအဲ့တော့တပည့်တော်ရဲ့ယောဂဝေဒနာကိုဥပမာအပြင်ရှောက်ရမယ်ဆိုရင်တော့အားရှိတဲ့ယောက်ျားတယောက်ဟာအလွန်
ကောင်းတဲ့မှာရှိတဲ့လေးတွေကလည်းပဲကောင်းတဲ့မှာစစ်စစ်စစ်နဲ့ထိုးနေတာတဲ့သူ့ရဲ့ခေါင်းကိုက်တဲ့ထံအဲ့လောက်ထိခံနေရတယ်အရှင်သာရိပုတ္တရာဒါကြောင့်တပည့်တော်ဟာနော်တပည့်တော်ရဲ့ယောဂဝေဒနာဟာဆုတ်တဲ့လက္ခဏာမပြဘူးတိုးပဲတိုးတဲ့နေပါလေဖျားဒါတစ်ချက်ဒုတိယအရှင်သာရိပုတ္တရာဖျားတဲ့နောက်ဥပမာတစ်ခုရှောက်အောင်မယ်ဆိုရင်တော့အာကောင်းမောင်းတန်ယောက်ျားတယောက်ကအလွန်ခိုင်
အစွမ်းကိုရစ်ပတ်တယ်လို့တပည့်တော်ရဲ့ဥခေါင်းထဲမှာလည်းပဲအလွန်ခေါင်းကိုက်တဲ့ပြင်းထန်တဲ့ဝေဒနာတွေအပြင်းထန်ခံစားနေရပါလေခင်ဗျာနောက်တတိယဥပမာကျွမ်းကျင်လိမ္မာတဲ့နွားသက်ယောက်ျားနွားသက်သမားသူ့ရဲ့တပည့်ဟာအလွန်ထက်လာတဲ့ဒါလိဓာတ်နဲ့နွားရဲ့ဝမ်းပိုက်ကိုရစ်ရစ်ပြီးတော့လှီးတယ်လို့ဒီတူပဲတပည့်တော်ရဲ့ပိုက်ထဲမှာရှိတဲ့လေလျာလည်းပဲဝမ်းထဲမှာရစ်ရစ်
ကွာရောဖောက်ပြန်လို့ဖြစ်တဲ့ယောဂဝိညာဉ်တွေပေါ့။နောက်ခံစားရတဲ့ဟာကိုတစ်ခုရှောက်မယ်။အရှင်ဘုရားတဲ့အားကောင်းမောင်းတန်ယောက်ျားနှစ်ယောက်ဟာအလွန်အားနည်းနေတဲ့ယောက်ျားကိုနော်လက်မောင်းနှစ်ဖက်ကနေတစ်ဖက်တစ်ချက်ကင်ပြီးတော့မီးပုံကြီးမှာကင်သလိုတဲ့ကိုပဲကင်လိုက်ဒီပဲကင်လိုက်အပြန်ပြန်လှန်လှန်ကင်သလိုတပည့်တော်ရဲ့ခန္ဓာကိုယ်မှာလည်းပဲတေဇောဓာတ်တွေဟာအပြင်းထန်ပူလော
ပြောကျင်နေဆိုရင်ဦးဇင်းတို့ရဲ့ငယ်ငယ်တုန်းကစာလိုက်ခဲ့ရတဲ့မဆွေးရင်တက်တဲ့ဒုတိယနိုင်ကဆရာတော်ဆိုတာရှိပါတယ်။သူကဥကင်စာနဲ့ယောဂဖြစ်တာ။ယောဂဖြစ်တော့ကင်စာယောဂဆိုတဲ့အတိုင်းခန္ဓာကိုယ်ကတိတ်ပူတာပေါ့။အဲဆရာတော်မမမကျန်းတလခွဲလောက်အပြင်းထန်ခံစားရတယ်။သူရဲ့အပူချင်ကဘယ်လောက်ထိပြင်းနေလဲ။ဦးဇင်းတို့ငွေပွားလက်ကင်ပွားလေးတွေရေဆွတ်ပြီးတော့ဟိုနာတင်တာတ
အဲ့ပူတဲ့အပူဒံဒါကြောင့်ဒီမှာသူလျှောက်တာနဲ့အဲ့ဒီမှာနဲ့ပူတာအဲ့ဆရာတော်ဦးဇင်းတို့ဆရာတော်ကဒီလိုစာချမယ်ပြီးရင်တရားအထုတ်မယ်သူရဲ့ပရိသတ်သမုပ္ပါဒ်နှစ်ချက်ပဲရှိတယ်စာချမယ်တရားအထုတ်မယ်စာချမယ်တရားအထုတ်မယ်တနေ့ကိုစာငါးကျင်တော့ချတယ်ပြီးရင်တရားအထုတ်ပဲနေတယ်အဲ့လိုပဲနေတာဆိုတော့တကယ်တကယ်တရားညောင်ဆောင်လျှောက်တဲ့အခါတိတ်အံ့ဩစရာကောင်းတယ်ညီချင်းညူချင်း
ကျောင်းမှာပဲအဲကွန်းနဲ့ထားပိုက်တွေပါတွေဖြုတ်ထားလို့ဥစဉ်တော့ကပြုစုနေလို့သူ့လက်တွေနဲ့ရောင်ရမ်းပြီးတော့များပိုက်တွေများဆွဲဖြုတ်မလားလို့ဥစဉ်တော့ကလက်ကိုလှုပ်လိုက်ကြည့်တယ်အဲဒီကမှာခေါင်းရလို့ကုတ်တာပဲရှိတယ်ပြီးလက်ပြန်ချတယ်ခံထားကွာတအားပူနေတာအမေတစ်ချက်တားခြင်းမရှိဘူးလူချင်းလွန်ခြင်းမရှိဘူးညီချင်းညူခြင်းမရှိဘူးအဲဒီလိုမျိုးတရားရဲ့စွမ်းရည်တတ္တိ เสียแล้วว่าสาชะมั้ยเตียาทุ่มมั้ยสาชะมั้ยเตียาทุ่มมั้ยดีเกษตรไปเลยเลยไปไม่ใช่อูเซนโนโดชอบไม่ท้องเสียแล้วไอ้ตัวเนาะธรรมะเนี่ยซ้อนอยู่ตัตติเนี่ยอ้างอ้อเสียก้าวเลยสาจองเปียปะแล้วเนาะแต่อย่างอะคือดีมานาทะเบนตะเทตู่อเปี้ยนเปลี่ยนขันษาเนี่ยได้อาจารย์นี่โหเตอะอุเซนโนก็ดิโลขันษาไม่ရှိတော့ตู่โลไม่ขันษาอ่ะไหนบุโลอามะขันจะရှိล่ะไม่เฉยมีผ่องเปลี่ยนดิโลမျိုးขันษาอ่ะล่ะเนี่ยไม่จုံไหนอูล
ဒီတော့ရေယောဂဝေဒနာတွေကတိုးတက်ပဲနေပါလေခင်ဗျာလို့ရှောက်တော့အဲ့မှာအရှင်သာရိပုတ္တရာနဲ့ဆရာနန္ဒာရှင်သာရိပုတ္တရာစဉ်းစားလိုက်တယ်တထေကြီးရဲ့ယောဂအားတော့အသက်ကိုချွေမဲ့ဝေဒနာငါတို့ဒီပြင်စကားပြောလို့ကတော့ဒီအချိန်မှာเนาะအကျိုးမရှိဘူးတထေကြီးအတွက်အကျိုးမရှိဘူးအဲ့တော့တထေကြီးရဲ့ဒီယောဂဝေဒနာအပြင်းထန်ခံနေရတာကိုတတ်တောင့်တတ်တာဖြစ်အောင်ဘယ်လိုဖြစ်မလဲအဲ့မှာဝိပဿ
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
deity ne masuala ne lu pyo la na thavin tathaya todaban so ro saku padara ko nga masuala an lu pyo lai da ne tu a ti de todaban phit pi da so ro le ku chein ma yoga vedana ri phit la lo da tu ga wa mi me shin dali buddha twa lai da ne blo na long twin ya me so tu a ti twa de a lo saku padara ko nga masuala an masue ne so da ga tana ne masue ne mana ne masue ne deity ne masue ne Messi Gidago, Denamana, Dati name, Maswene, Denamana, Dati, a swear pit de Lova, Winning Sadie, Ma, my piss, see Anlu, Eridium,
เจียนเมย์สุราก็สกุบดาราก็อเนกสัตว์ทุกข์อนัตตะวิปัสสนาชื่อว่าเมย์เดี๋ยวเรามีเปล่าดีตุกะอุจโนอุปริปันนาตาปาริโยมาละเลยเสียตุกดีมาตรงนี้มากดีไอ้ทั้งเจ้ามือที่สุรายาวุโลวาระมหายาวุโลวาระตุกดีเนี่ยมาดีตุกะลาทาระเส้นทาระตังฆานาเจนเนาะเส้นทาระตุกไอ้แล้วทีเนี่ยมาชื่อก็เสียตุกดีไตเปลี่ยนไปแล้ว ညနာအဲ့တော့စကုပ္ပတာရကိုငါမဆွဲလန်းအဲ့စကုပ္ပတာရကိုမြေးဖြစ်တော့ဝိညာဉ်တိလိငါအမဖြစ်လက်တဲ့အဲ့ဒီလိုကြည့်ရမယ်ဆိုတာမျက်စိကိုအာယုံဆိုင်မျက်နဲ့ဝင်မျက်ကြည့်လောက်ခုနှစ်ခုမှပြန့်နေတဲ့စကုအကြည့်တက်လေးကိုညာနဲ့အာယုံယူယူပြီးတာနဲ့စကုအနေဆံဒုက္ခအနတ္တနေတာမမနေတော်မသမေနာမေတော်အတ္တမျက်စိအကြည့်တက်ဒီအနေဆံအမြဲမရှိဒုက္ခဆင်းရဲအနတ္တ อันนี้ตาละอัตตะอไคมามะโหเนตัมมะมะงาอิองค์สาโมเนโตหะมัตตะมิงาโมโหนะเมโตอัตตะงาอิอัตตะมะโหเอริโลวิปัตตะนาชิเอ้อตัมมะตะนะญะเมบาญะเลยัสสิอิจีตะยุบยัสสิอิจีตะยุบเตียะโกสักขุอเนสังทุกขังอนัตตะเนตัมมะมะเนโตหะมัตตะมินะเมโตอัตตะเอ้อล่ะสิยัสสิอิจีตะเนปะตะปิตะนามานะทิฏฐิဖြစ်เสียชีเตยะล่ะชีเตยะเอริโลญานอุไคนาเนาะเอริโลชุนอกตะคัง သောတာပတ္တာရကိုငါမဆွဲလန်းသောတာပတ္တာရကိုမြည်ပြီးတော့ဝိညာဉ်ငါမဖြစ်လက်တဲ့ဒုတိယတာအဲ့ဒါကနာကြည့်တဲ့နားတဲ့မှာဒီအတန်တွေကိုလက်ခံကြားနိုင်စမ်းရှိတဲ့နားအကြည့်တဲ့ဆိုရှိတယ်အဲ့ဒါကိုလည်းပဲအာယုံယူပေါ့เนาะအာယုံယူသွားတယ်ပဲနားကိုစိတ်ဆိုင်ပေါ့လို့ရှိတာဟုတ်တယ်မလားအဲ့ဒီစိတ်ဆိုင်လို့ပထမဆုံးတမ္မတနာဉာဏ်မရှိဘဲနဲ့တကယ်ဥဒိယပြဉာဏ်မဖြစ်လာနိုင်ဘူ
ตัมมะตนะญานสิมาอุทิยะพะญานဆိုတော့ญานမှာလာထက်မှာတัมมะตนะญานသုံးတတ်တဲ့ญานမှာမရှိသေးဘဲနဲ့อุทิยะพะญานဖြစ်ဖြစ်လာထက်မှာမလားမထင်ဘူးอุทิยะพะญานတစ်ဆင့်ရင်းသွားတဲ့ญานတွေอ่ะအဲ့တော့အခုဦးဇင်းတို့သင်တာတัมมะตนะญานခံကိုသင်နေတာဟုတ်တယ်မလားသုံးတတ်ဒါကြောင့်ရှင်းချက်တော်ကြီးတွေကအာနာပါနကမ္မထံဖြစ်စီဘုရားတော်တို့ဒီကမ္မထံဖြစ်စီသုံးရက်လောက်ကိုတမာရိယအောင်ထူထောင်ခိုင်းတယ်ထူထော
ဒီလိုမျိုးနဲ့ပတ်သက်ပြီးတော့တချို့ကျတော့ဒီညာယုတ်အကျင်းတွေကထင်ရှားတဲ့ဒီလိုမြင်မှုကြားမှုဒီ၆မျိုးနဲ့ပတ်သက်ပြီးတော့တရက်ချင်းဒါကိုဘယ်လောက်ပွားဒါကိုဘယ်နေ့ပွားဒါကိုဘယ်နေ့ပွားအဲ့ဒီလိုညာယုတ်မြင့်ယူတာအဲ့တော့ဦးဇင်းတို့တော်မှာလို့အားလုံးတော့ပုံကိုယ်တွေကကိုယ်တွေကအဲ့ဒီလိုအချိန်မပေးနိုင်သေးဘူးဆိုရင်တမ္မတနာညာဖြစ်အောင်ဘယ်လိုလုပ်မလဲဆိုရင်အားတဲ့အချ
Saku Nathan Doga Nada. Now, Bama Miado, Saku Nathan Doga Nada Lugua, who Pazaga Suramo Vene, Saints Hurang Govern, Lulu Ayunga Messi Yodavi. Dodan Nathan Doga Nada Nidama, Nidoma Nami, the other Lusurai Dane, a Lulu Nane better than Nia Yodavi. Diana better be Kuma, Tanamana, Didi Piumla. Ghana, Ghana Nathan Doga, Ghana better than a county that. Naga Shaji that, saying what, Nisa Doga, Nada, Nida Mama, Nida Nami daughter. Doesn't the Kuruma Pian, the Kuji that, Kayo, and Nisa Doko, Nada, Nida Mama, Nidom, Nami daughter. Naga Puin, Mano, G that, Mano, Nisa Doko, Nada, Nida Mama, Nidom, Nami daughter. Eddie Lumu, don't that, that the Madana Yang, Bramado, Shinari Bodraga, Dwara Chow Balu Korabo, Saku Badada, Tao Saku Dwara Kor, Toda Badada, Toda Dwara. Naso, Puin Mano Gida go, Mano Dwara. Baru dua ratus korang le. Ado seku cida sura di seku le biar ni bisoye. Mendi zaina cai na sedi ya, pukul si dia lah. Ado di seku cida le si ni lelai jang seku cida kan mendi jubahun na songlay dekama. Mendi zaina pada de mendi dia lepie mendi zaina pada de kan sama urang ada ni zaina sari macam mana? Seku dua ratus ni si na cai na sedi ha. Nyasi jidat dhaka ni wanada lo pshilo. Nyasi jidat ku dhaka ni nain sabi lo saku dhwara. Dhwara suha pamalu bata bian dhaka bo. Nyasi dhaka bao bo. Ba dhaka bao le? Era u saku dhwara lo le kore. Ba dhwara lo le kore? Jidat mo lo saku patara lo le kore. Ba lo le kore? Na dhaka mien seye ajang pshilo. Ayadana ayadana suha ka ajang deya. Saku ne ayadana le dhwara yu. Saka ayadana lo le kore. Ba lo le kore? Dari aku, nyesi cida ku,
တချို့ကစက္ခာယတနာလို့ပြောမှနားလည်မယ်ပုဂ္ဂိုလ်ရှိတယ်တချို့ကနော်စကုဓွာရလို့ပြောမှနားလည်မယ်ပုဂ္ဂိုလ်ရှိတယ်တချို့ကစကုပတ္တာရလို့ပြောမှနားလည်မယ်ပုဂ္ဂိုလ်ရှိတယ်တချို့ကအခေါ်ရရတော့အဲ့ဒီလိုခေါ်တယ်ဒါကြောင့်ဘာပဲပြောပြောမျက်စိအကြည့်တတ်ကိုအနေစာဒုက္ခအနတ္တရှုသောတာအကြည့်တတ်သောတာဓွာရသောတာယတနာအဲ့ဒါကိုလည်းပဲအနေစာဒုက္ခအနတ္တရှုဟုတ်တယ်မလားကာဏဓွာရကိုလည်းပဲ
kaya ulebe, kayo, nezo dogo, nada nidama, nidoma, namido adalushu, nadaka, haria utu may be pinna, poem, meno, jida gulebe, meno, say, the body alibabe. I would did say the body alibabe, meno, nezo dogo, nada nidama, nidoma, namido ada. Erido shulai do, a twin, messi nana shago say sure. The twin is a digger yet an alu call it, the chow banner better be good, Matana mana, did him a pido, Lova toda, pidiella. Edo, Sega, Malila noble. Edo, the we better not choose a sadie pola lecadero, Sega chila, Sagido, yo chila. Say young pitta, say the sayo dear, chila, say the sayo de gire to yoga with an adan, tata dore. The get the Venus sayare with an arrivo, yen sayanesura, erima. We better not cook it. Emma, who's in Oceano say, Tong City Valley, Betalo, can I City Valley, Betalo, Mohu? I see it, Bede, Chimbechi, Mechi, Chemu, Kamiji, Lugin, Lunyan, Ojin, Hitchin, เสียรอเนี่ยอุเซนโนก็โหตลอดมีๆหนีลาได้ครั้งเจอเสียรอเนี่ยเลิกกูจี้ไล่တော့สาฉลาเนี่ยเตียไถนาเนี่ยຫນຶ່ງເລົ່າໄປຈີ້ໄດ້ໂຕບາມາດະການມາລາລອງໃຕ້ແມ່ນຍາສະການບໍ່ພິວປ່ຽນເລີຍບໍ່ປ່ຽນໄດ້ດາລາວມານອກບັ້ນຈະບາຜິດຕົວໄດ້ເລີຍສໍເສຍລໍອັນນີ້ຢູ່ຍໍກາມາຜິດຄັນມາຍີຈິນແລະຍໍກາຜິດອັນອໍດຽວດີໃດນີ້ຍັງບໍ່ຍີຈິນດີລາເບຍຍີຈິນລະເບຍຍໍຍັງຍີຈິນລະ ไอ้นี่เวรณาตะเน็ดหลอกขันษาได้แต่อย่างโหแต่วิปัสสนาลงนี่แหละปกติเรามาดิสู้ว่าอาจารย์พ่อเปลี่ยนไอ้เราจีเจนอะไรเราเสียเราตีละดิบาดิจังไปโลไม่ผิดหรอกไอ้กระโดดอยู่ดิบาดิไปโลไม่ผิดหรอกตัวดูเตียมาเนี่ยไอ้นี่จนหมัดต่อเลยบ่มาผิดแล้วอุเซนโนตะเงินจีนเสียเราตะบ้าเลยสิตัวก็ซะอ้าทุไล่ไปให้สู้อ่ะเนี่ยตัวเตียวก็วนปูหนอกเช็ดเนี่ยปုံสันขันษาให้ไปแล้วเล็ดดิบาดิกะล่ะตัวอ้าทุโลก็ไม่ผิดคุณเนี่ยอน
ပဲ လौ ပြီးဟေး ဆို တာ ਨੇ အနောက် ချက် က ဝင် လာ ပြီး တော့ အဲ့ ဒီ အဲ့ မျိုး လေး တွေ ပဲ ဆို တော့ ဟို မကောင်း တာ လौ တဲ့ အချိန် မှာ တော့ ဘာ မှ မ ဖြစ် ပေမဲ့ တကယ် ကောင်း ရ လွတ် ရ ကျွတ် ရ ယုံ ထွက် တော့ မယ် ဆို ရင် ဆွဲ ခြင်း တဲ့ ပုံကိုယ် တွေ က အများ ကြီး ပေါ်လာ တတ် တယ် အဲ့ တော့ အဲ့ ဒီ ဟာ တွေ လည်း ကြုံ ရ တတ် တယ် ဒါ တွေ က တော့ ဆရာ တော် ကြီး တွေ တိုင်း လည်း ကြုံ တယ် ဒါ တွေ ကို ကိုယ် ကအမှတ် တွေ ပဲ ကျော် သွား သွား နိုင် ရင် ဘာ မှ ပြဿနာ မရှိ ပါဘူး အဲ့တော့ ဆိုတော့ တကယ် တမ်း လုပ် ပြီး ဆိုရင် တကယ် ဆရာတော် ကြီး တွေ တကယ် တမ်း အားထုတ် နေတဲ့ ဆရာတော် ကြီး တွေ ရဲ့ အထုပ်ပတ်တိ သူတို့ ရဲ့ ကိုယ် ရေး မှတ် တမ်း တွေ ကို like ကြည့် လိုက် တဲ့ ခါမှာ တကယ် တမ်း နင်နာ ငါလာ လုပ် ပြီး ဆိုရင် အနောက် ချက် လေး တွေ ပေါ် လာ တာ များ တယ် အဲ့တော့ တချို့ တကယ် အားထုတ် လာ ပြီး ဆိုရင် အဲ့ဒီ ကြော အနောက် ချက် လေး တွေ ကျုံ လာ တဲ့ ခါမှာ ဗုဒ္ဓ နုဒ္ဓတိ ကမ္မထာန် နဲ့ ပြန် ခုခံ ရ တယ် ဗုဒ္ဓ နုဒ္ဓတိ ကမ္မထာန် နဲ့ ပြန် ခုခံ ရ တယ် မေတ္တာ ကမ္မထာန် နဲ့ ပြန် ခုခံ ရ တယ် အဲ့ဒီ ချိန် မှာ ပွား လက်စား ကမ္မထာန် ကို ချက် ဘုရား နုဒ္ဓတိ နဲ့ မေတ္တာ ကို ပြန် ပွား ရ တယ် အဲ့ဒီ လို 보아요. အဲ့ဒီ အခက် ခဲ တွေ ကို ကြော် နိုင် တယ်. အနောက် ချက် တွေ ကို ကြော် နိုင် တယ်. ငိုကျင် တာ ရည် ကျင် တာ တွေ ကြော် နိုင် တယ်. ငိုကျင် စိတ် ရည် ကျင် စိတ် တွေ လည်း ပေါက် လာ တတ် တယ်. အဲ့ဒီ လို မျိုး ပေါ့. အဲ့ဒီ လို မျိုး တွေ ဖြစ် လာ တတ် တယ်. ဒါကြောင့် ကဲထား. အဲ့တော့ အခု ဒီ မှာ အရှင် သာရိပုတ္တရာ က မြတ်စွာ အရှင် သာရိပုတ္တရာ က နာလဘိန် တရေ ကို ပထမ ဆုံး ဒွါရ 6 ပါး နဲ့ ပတ်သက် ပြီးတော့ တဏှာမာန ဒိဋ္ဌိ နဲ့ မစွဲ လန်း အောင် အနိစ္စ ဒုက္ခ အနတ္တ ရှု ဖို့ သင် ပေး တယ်. ဒုတိယ ယူပါယုံ အပြင် ယူပ နော် မြင် စရာ အဆင် ယူပါယုံ အတန် တတ္တာယုံ အနံ ခန္ဓာယုံ နော် စား စရာ ယတ္တာယုံ အတွေ့အထိ ဖွတ်တတ်ပါယုံ အတွေ့ ယုံနံ မျိုးစုံ ဓမ္မယုံ အဲ့ဒီ အာယုံ 6 မျိုး နဲ့ ပတ်သက် ပြီးတော့ လည်းပဲ မစွဲ လမ်း ပါ နဲ့ တဏှာ နဲ့ မစွဲ နဲ့ မာနာ နဲ့ မစွဲ နဲ့ ဒိဋ္ဌိ နဲ့ ဆိုတော့ အဲ့ဒီ အာယုံ 6 မျိုး နဲ့ ပတ်သက် ပြီးတော့ ဒီ အာယုံ 6 မျိုး ကို အမိ ပြု ပြီးတော့ တဏှာ မာနာ ဒိဋ္ဌိ မဖြစ် နဲ့ အဲ့ ဒီလို အာယုံ 6 မျိုး နဲ့ ပတ်သက် ပြီးတော့ တဏှာ မာနာ ဒိဋ္ဌိ အောင် မဖြစ် အောင် ဆိုရင် ကို က ဘာ လုပ် ရမလဲ ဝိပဿနာ ရှု မှာ ပဲ တဏှာ မာနာ ဒိဋ္ဌိ မဝင် ပါ လေ တဏှာ မာနာ ဒိဋ္ဌိ ကို ခြေဖြတ် နိုင် တာ က ဘာ ဉာဏ် လဲ ဝိပဿနာ ဉာဏ် ဘာ ဉာဏ် လဲ
อุปัตตนามานะทิฏฐิเนี่ยไม่ซวยเนี่ยสู้ตะอยู่บาลุไคนน่ะเดอุปัตตนาชุไคนน่ะอะแล้วยกโกแล้วเวอะเส้นမျိုးสုံอยู่บายုံแล้วเวบาลุชุอ่ะมั้ยဖြစ်ပြေအနေစာဒုက္ခအနတ္တเนาะအတ္တမျိုးစုံတတ္တယုံแล้วเวဖြစ်ပြေအနေစာအနတ်မျိုးစုံခန္ဓာယုံแล้วเวဖြစ်ပြေအနေစာအရတာမျိုးစုံရတာယုံแล้วเวဖြစ်ပြေအနေစာဒုက္ခအနတ္တငါမဟုတ်ငါဥစ္စာမဟုတ်ငါဤအတ္တမဟုတ်နောက်တစ်ခါအတွေ့အထိမျိုးစုံဖ
အဲ့ဒီလမ်းတိုင်းသွားမှာပဲတခြားနီးလမ်းထွင်သွားလို့မရဘူးရောက်တော့ဝါထာတော်တော်ကလည်းပဲဒီကြပဲအခုလည်းပဲဒါပဲเนาะအဲ့တော့ကိုကဒီကိုသွားမဲ့လမ်းကြောင်းကပါလဲဆိုရင်အဲ့တော့ကိုကနေ့စဉ်ထင်မင်းရှက်ရင်ဒီလိုတွေတခုခုတခုကြက်ကြက်ပြီးတော့အပွားအထုံလုပ်ထားမယ်ဆိုရင်အဲ့ရထားလည်းထင်ပါပဲသွားရင်လည်းထင်ပါပဲအဲ့တော့ကိုကတဏှာမာနဒိဋ္ဌိအစွဲရောတဲ့အတွက်ကြောင့်ကိုမှာတောကပိဋိဒ
ကျွန်တော်တို့ကအေးကြမ်းလာတယ်အကုန်လုံးအေးကြမ်းလာတယ်တချို့ကဒီတရားတွေမြင်ရင်မိသားစုနဲ့နေခြင်းစိတ်ကြီးအကုန်လုံးမပေါ်ဘာပေါ်ညာပေါ်ညာဒါတော့လောက်တာတော့မှမကုန်နိုင်တာမလို့ရင်ပို့ဆိုးတာပေါ့ဟုတ်တယ်မဟုတ်လားဒါကြောင့်အာယုန်ရဲ့ဖြစ်စည်းမှုကမများဘူးလားများတယ်ဒါကြောင့်အာယုန်ဖြစ်စည်းတဲ့နောက်မှာကိုယ်မှာအပူမကြမ်းအောင်ဆိုရင်ဝိပဿနာဈာကခုမှ ဝိပဿနာဈာကမှာမဝင်ပေးရင်မိသားစုနဲ့တကြကြနေတာနဲ့တကြကြအကုန်လုံးပြဿနာမှာလည်းငြင်းကြရလားဒါဝိပဿနာပါရင်နာထဝင်တရေတို့ဝိတာကတို့လည်းပဲလူမှုဘဝနေစဉ်နေရင်းနဲ့ပဲဒီလိုဝိပဿနာနဲ့နေသွားပြီးငြင်းကြအောင်နေသွားကြတာပါပဲအကောင်းဆုံးဖြစ်နိုင်ရင်တော့ဆရာတော်ကြီးတွေတိုက်တွန်းဆိုလို့ယုံထွက်နိုင်ရင်တော့အကောင်းဆုံးပေါ့ဒါကတော့အချိန်ပြည့်လုပ်နိုင်တာပေါ့အဲ့ဒီလိုအချိန်ပြည့်မလုပ်န
nhalong tuen sa ba ri nhalong tuen ya ma le da ri be nhalong tuen ya ma be ta cha nhalong tuen sia chi ya la ma chi bu de ya ga vipassana tamatana nyan sin go byo ni ya le hoh da ma la ke ku khana 10 minute law khana na ja au so 7 na yi minute ne so 7 na yi khwe khana pyan sa ma na u sin khana na bya sia
ချက်သားပြည်ချင်းနဲ့ပြောက်ရှိဒီလိုမျိုးပြောက်ဟုတ်ကဲ့ဒီသေးလေးရတယ်အလက်ကကိုဗစ်ကိုပြန်ကာကာနကာတည်တူကိုတက်တော့အမေရောဘာလေးလဲရှောင်းရဟဲ့ဟုတ်ပြီအာယုံလားနေစွန်းလားပြီးတော့ကတော့ဟောအာယုံစွန်းလားနေစွန်းလားနေစွန်းနေဟောမမပါတယ်ဟိုကြံ့နေတာဟိုနာရပင်ဒီကောပါတော့ဟုတ်တယ်ဦးစင်းဒီမှာမဟုတ်ကျုပ်ကဒီမှာပို့တယ်သူတို့စီရောက်ရတဲ့တည်းသူတို့မဖွင့်တတ်တော့ဟိုကျုပ်ကဒီမှာပို့နေတာဒီမှာကျုပ်ကဒီမှာဘေးမှာမှတ်ချက်တွေဒီလိုင်းထားထားပြီးပို့တာသူတို့ဆက်အဲ့တော့တင်တန်းဒုတိယပိုင်းမစခင်ဦးစင်းတို့ဒီအမေရိကန်ရောက်မှလူမမနှစ်ယောက်ကိုပရေရွတ်ကြောက်ဘူးလေအဲ့တော့အမေရိကန်ရဲ့ထုံးစံအတိုင်းဆေးရုံတွေပါလိမ့်မှာကျတော့ဆေးဆေးကူရတာတွေပါလိမ့်ဈေးကြီးတော့ဈေးကြီးတော့ဆေးရုံမှာဆန်ဖရန်ဆေးရုံမှာနေတူပါတယ်ဒကမာကြီးတယောက်အိမ်မှာလေဖြတ်ပြီးတော့မှမေ့သွားတော့ဆေးရုံဆေးရုံနဲ့စမ်းသပ်လိုက်တော့ဘလုံးမှမျောတင်းချက်မရှိတော့ဘူးပါလိမ့်ဒါပေမဲ့အသက်ကတော့ရှူနေသေးတယ်ပိုက်တွေပါလိမ့်တန်းလန်းနေအဲ့ဒါနဲ့ဆေးရုံနေနဲ့သူ့သားသမီးတွေနဲ့သူ့ခင်မွန်းတယ်နဲ့တိုင်ပင်ပြီးတော့ကုလိုမှာမထူတော့ရင်သူလည်းပဲဒုက္ခမရောက်အောင်ဆိုတဲ့စေတနာနဲ့သူတို့ဦးစင်းတို့ကိုပေးရုပ်ပင့်ပါတယ်ပေးရုပ်ပင့်ပြီးတာနဲ့သူတို့ပိုက်ဖြုတ်လိုက်တယ်အဲ့တော့အဲ့ဒီလိုအဖြစ်မျိုးတွေဟာခန္ဓာရှိတဲ့ပုံစံတွေမှာအာလုံခန္ဓာရှိထားတဲ့ပုံစံတွေဆိုတော့မကြုံရဘူးမပြောနိုင်ဘူးဟုတ်တယ်မလားကြုံကလာနိုင်တယ်ကြုံလာနိုင်နေဆိုတဲ့အခါမှာဝိပဿနာခုခံအာခေါင်တာတဲ့ပုံစံတွေကြတော့တော်တော်များများခံနိုင်ရှိပါတယ်ခံနိုင်အဲ့ဒီလိုမေ့မျောပြီးတော့တည်ရတဲ့အဖြစ်မျိုးလည်းပဲမရှိဘူးဝိပဿနာတရားတကယ်လောက်ထားတဲ့ပုံစံတွေကြတော့ဦးစင်းတို့တောင်ကြီးတိန်တော်ကျောင်းဆရာတော်ကြီးဆိုရင်တက်တော့94နှစ်မှပြန်တော်မူလာပါဆရာတော်ကြီးလည်းပဲဒီတိုင်းပဲတော်တော်လေးနှလုံးသွင်းကြင်ကြံကြိုကိုကြိုးစားအထောက်လာခဲ့တဲ့အချိန်ကြောင့်ပြန်တော်မူကဏ္ဍဤတရအလုံးမှာဘာတွေမိတ်နေဆိုတော့စာရီကအဲ့ချိန်တည်းသူမမိတ်ဘူးစာရီကအကုန်မှတ်မိတယ်သူကဒီအဘိဓမ္မာဘိုင်းဆိုင်ရာတအားနိုင်နေကျွမ်းကျင်တယ်ဘိဓမ္မာဘိုင်းဆိုင်ရာနိုင်နေကျွမ်းကျင်တော့ရုပ်နာနဲ့ပတ်သက်တဲ့ရှုွက်တွေလည်းပဲသူရှုမှတ်ပွားများနေတဲ့သဘောရှိပါတယ်အဲ့တော့သူအားရင်ဘာလုပ်တယ်လဲသူစာချနိုင်တဲ့အရွယ်ဒီစာချတယ်စာမချနိုင်သူကချောင်းဆိုးယောဂါရှိတော့တန်လှုပ်လိုက်တာနဲ့ချောင်းဆိုးတာနဲ့နောက်ပိုင်းစာမချနိုင်ဘူးပြန်တော်မူကန်တိုင်းနှစ်နှစ်လောက်စာမချနိုင်ဘူး90လောက်တိတော့ချတယ်ကိုယ့်ရဲ့အဘိဓမ္မာနောက်ပိုင်းကျတော့စာသိမ့်ကြည့်ရတဲ့အဘိဓမ္မာလောက်ပဲသင်တာများပါတယ်အဲ့တော့သူကဘာပြောလဲဆိုရင်အဘိဓမ္မာတွေနှလုံးသွင်းနေရတာငဲမှုမပြန်ဘူးတဲ့သူကငဲမှုပြန်မှတိတ်ကြောက်တာတဲ့တငယ်ပြန်မှကြောက်တာတဲ့ငငယ်လေးကသူဘာပဲဖြစ်ဖြစ်တငယ်ပြန်မှကြောက်လို့တငယ်ပြန်မပြန်အောင်ဆိုပြီးတော့လေ့ကျင့်လာခဲ့တယ်ဘေးအားလို့ရှိရင်ဘေးဓမ္မာတွေနှလုံးသွင်းတယ်ဘေးဓမ္မာတွေနှလုံးသွင်းတာလေဒါကြောင့်သူမမေ့ဘူးဒါကြောင့်ကိုရင်တို့သူ့ကိုနှိပ်ပေးနေတဲ့ဥစဉ်ညောင်းတော့ဝှက်ဖြေပေးကြတော့ကိုရင်တွေဥစဉ်တွေကိုသူကမိတ်တယ်
ဒီဘဝကြက်ထားတဲ့စာနောက်ဘဝဒီမမေ့ဘူးတဲ့ကိုယ်ရင်တို့စာကြိုးစားကြကြတယ်သူလည်းတခါကြီးတွေတခါကြီးတွေအပြီးတမှာအခုသင်တဲ့စကားရတရားကိုခန္ဓာမှာရှိတဲ့ຢာတွေပဲเนาะသူများအကြောင်းຢာတွေဟုတ်ရဲ့လားကိုခန္ဓာအကြောင်းຢာတွေကိုကိုနားလည်အောင်လက်ကျက်နေခြင်းတည်ကိုအတွက်ကဲတင်မဲ့အရာလည်းဖြစ်ပါတယ်ဆရာတော်ကြီး သူမင်းနဲ့အတိုင်းပဲပြန်တော်မူတဲ့ချိန်ထိတွန့်ခြင်းလူခြင်းအမေတာခြင်းလုံးဝမရှိဘူးဆရာတော်ရတော့အမဲ့ကြွေကြွေတာပေါ့လေဖြည်းဖြည်းချင်းပဲအနာဒီပါဒီမဖြစ်ဘူးကင်းစားလေးပါဒီပါမဖြစ်ဖက်နဲ့အမဲ့ကြွေတလိမ့်နဲ့ပဲပြေးပြီးတော့ဝိညာဉ်ချုပ်တယ်ဦးဇင်းတို့တရားဓမ္မတွေပေးတတ်တွေအကုန်လုံးကြည်ချူဆောင်ရှောက်နေကြည်နေနေပဲအကြည့်ခံနိုင်တယ်အကြည့်ညှို့ခံနိုင်တယ်စကားမပြတိတယ်စကား
Yan, they be a Boaguzo. Hello, Dima Uzen Yoluraga. Now, Lumama Diagero, Belu Jales, Lumamaga, Erido, Baby only be Theo Limited and Ama Vetare. Two Jero, a dang in the Kai, a dang in the Lupini at Bosan Poly. I don't. Dagamalo de Lu, Dadamilo de Lua, Mian Dom, Mian Dah, Erido, Mount Chan. Oh, my mother do a ไอ้โหลมาไม่เข้าเห็นเนาะไอ้โหลอภิเษกซูฤณีเนี่ยจုံมาแล้วก็ไอ้โหลมาไอ้โหลไอ้ตะกายเนี่ยเมยีนี่ซีพี่แล้ววันนี้ภิแล้วไอ้โหลตีว่าละไอ้โหลตูอ่ะตาตมิฤณีปกติคันด้วยนี่มาบ่ตันยอดิขึ้นนี่มาบ่เอเมยมาฤณีโหตาตมิฤณีอ่ะเลยไปปิ๊วซูอ่ะล่ะจาล่ะแล้วตรุอ่ะเลยไปยิงเว่ลาไปไอ้จ้ะเนาะไม่ปิ๊วซูจินเนาะเออเมเนี่ยได้หลุดได้ดอกก็ยอดได้งาหลุดได้ดอกก็ยอดได้เมเมียนๆตีรอดหลุไอ้โหลเป
ဒီလိုရှိတယ်အဲ့တော့ကိုကသူတို့ကိုခင်နေတယ်သူတို့ကကိုယ်မပြုစုနိုင်တော့မောင်းချပြီးမြန်မြန်သွားဆိုပြီးဖြစ်အဲ့တော့ကိုကအစွဲမပြုတ်နိုင်တော့တောကပရိဒီဝမိနေနဲ့ဘဝအဆုံးသတ်တယ်အဲ့တော့ဒါရကတိကြီးကောင်းဆရာရှိပါဦးမလားရှိဘူးဒါကြောင့်ဝိပဿနာတရားအခုဒီမှာအဲ့တော့နာရဝင်တစ်သေးလည်းပဲခုနောက်ဆုံးဒါသောတာပန်နော်ယောဂဝေဒနာပြန်ပြည့်တဲ့ခါမှာယောဂဝေဒနာတက်တာအောင် เนาะရှင်သာရိပုတ္တရာကနှလုံးသွင်းနေသင်ပေးတာအဲ့တော့မျက်စိနဲ့ယူပါရင်ဆုံးလိုက်တော့မြင်စိတ်ဆိုတာမဖြစ်လာဘူးလားအဲ့ဒီမြင်စိတ်ကိုလည်းပဲတဏ္ဍာမာနဒိဋ္ဌိနဲ့မဆွဲပါနဲ့ကြားစိတ်သောတာဝိညာဉ်เนาะနန္ဒနာဟုသိတဲ့စိတ်ကာဏဝိညာဉ်အရာသာသိတဲ့စိတ်ဇိန်ဝဝိညာဉ်ထိတာသိတဲ့စိတ်ကာယဝိညာဉ်တွေးတာသိတဲ့စိတ်မနောဝိညာဉ်အဲ့ဒါကိုဝိညာဉ်6ပါးဝိညာဏ6ပါးဟ
Saku Winyana, Nizan Dokanada. Nida Mama, Nido Madami, Nami Do Ada, Toda Winyana, Kana Winyana, Singwa Winyana, Kaya Winyana, Mano Winyana. Goa, Erido, Padido, Yan, Yamayara, Mianze, Niza Dokanada, Bo, Jazze, Niza Dokanada, Hodamna, Nanze, Guma, Nanaku Nanare, Sali Pilare, Nanadida Sali Pilare, Loba Doda Mapige. ဖြစ်ပြအနေစာဒုက္ခအနတ္တတို့ကိုအူအောင်ရှုလိုက်နိုင်ရင်လောဘဒေါသအဖြစ်ကရပ်သွားမှာပဲဟုတ်တယ်မလားเนาะအရာသာတိရစိတ်ထိတာတိရစိတ်တွေးတာကိုအတိတ်ကအာယုန်တစ်ခုတွေးလိုက်လို့အလိုမကျတဲ့အာယုန်တွေးမိပြီဆိုရင်ကိုကလောဘဖြစ်မယ်အလိုကျတဲ့အာယုန်တွေးမိပြီဆိုရင်ကိုကလောဘဖြစ်မယ်အဲ့ဒီလိုအတွေးအာယုန်တစ်ခုဖြစ်တာနဲ့ဖြစ်ပြအနေစာဒုက္ခအနတ္တเนาะအဲ့ဒီလိုဒီတွေးစိတ်အနေစာ
ဒီမြင်စိတ်ဒီမျက်စိအကြည့်တတ်ရဲ့ယူပါရုံရဲ့စက္ခုဝိညာဉ်ရဲ့၃ခုပေါင်းစုံလိုက်တဲ့အခါမြင်စိတ်နဲ့တွဲပြီးတော့အာယုံရဲ့သဘောကိုနော်ထိတွေ့မှုလို့ခေါ်တယ်ဖတ်တာသဘောတရားပေါ်လာတယ်အဲ့ဒါကိုစက္ခုတံပတ္တမြင်မှုနဲ့ပတ်သက်တဲ့ဖတ်တာအာယုံနဲ့စိတ်နဲ့ထိတွေ့တဲ့သဘောတရားကိုဖတ်တာလို့ခေါ်တယ်အဲ့ဒီဖတ်တာရဲ့သဘောတရားကိုဘယ်လိုခြေနေမျိုးမှာသိရလဲဆိုရ
Ubama, Bari Beta, so you, to Yatania, this son, a cochila, coma, toy, miulaula. Go Sara, hoera. Mohobi me, two sunny, Ione, go say ne. Tilade car, pata, the bully polarito. Edima, the Yulavido, Eddie Yada, did a wooden arrow, but not said the pita. Not a got to me at the bin tapiari party, dying in the denny, I'll go out a chibi, deyana, dudona. Who dead to a palm of you, Ogan, dudo. Eddie Ion, lamp pambido goma, pata Ion net, say net, tea dream with the bowl, pata call it. Mendizena, you buy on it, tea dream, oh, Messi, Gidana, you buy on it, tea dream, Mendizay bowl, Eddie Mendizena, you buy on it, tea dream, I did the bowl, but look at it, pata. Dana Dingati Pado, Mienze, Messi, Mienze, you buy on ye, Messi, Gidae, Mienze, don't go, so nigh, Babsilade. Pada, Eri Pada the Bopilare, Eriao, Yesi G. Dead Mapillo, Eri Padao, Secu Dam Pata Locole, Padam Pada Locole. At all, no, Adanye, Naji Daye, Jadize, don't go bounce in Papilamle, Pada, Eri Padao, Dota, Dam Pada, Nadaga, Anaye, Nakao G. Daye, Nana Dida say, don't you bounce on Ian, Pada Boboramle. Gana, Dampata, Padamadale Nagasha, Gida, Yada, Yon, Ye, Songlido, Yada did the same, Mepula, Eddie Domu Bonson Lion, Pada the Ball, Saint Wat Dampata, and a put up by Unego Gida, Tidu Lido, Gaia when you say Pier, Eddie Domu Pilare, come about the Bobola, Pada, Eddie Gaia Dampata, not a car, Buemeno, Gidane, a three Ione Songlido, Eddie Ion did a Mano when you say so, Mepula. Eddie Domu Pilade, Kama Pibola Padao, Manhot Nampada. Eddie Pada Chamune Better Violeve, no Masuela Nethro, Pasu Amaro, Neza Doga, Nadashu, Sakut Nampado, Neso Doko, Nada, Nida Mamma Nido Madami, Nami do Ada, Manhot Nampado, Arido. Pada Pilaviso, eh? Eddie Pada John, Kanzamu Widena, Jena in Deve, Jena de Domina da Widena, Majena Leve, Domina da Widena from Laula. Eddie Pada Pibola, Kanam Uma, Minzia, Saint Ion Minado, Mindizipi, Mindizipi, Padavi, Pada Pida, Kanamu, Widena, for any Widena, Saku, Dan Padasa, Widena, Locole, Badam, Bawina Locole, Saku, Dan Pada, John Pida, Widena, Hola, Saku, Dan Pada, Mimuna, Pada de Kanzamu Boli, Badabia, and Holama, Mimuna, Pada de Kanzamu, Leve, Pibia, and Reza Doga, Nadashu. Jamune Badavi of people at the Kanamu de Pibia, Neza Doga Nadashu. No, Namu, Lemu, Tidremu, Dremune Badavi, people at a Padajan Pit, the Kanamu leve, and Manot, Nampadasa, Widena, Balido, Bizovia, Manot, Nampadasa, Widena, Hodamna, Eddie Widenaule, Pibia, Neza Doga Nadashu, who bet Suelamu, Widena Jan, Suelamu, Tanas, or La Diela, Eddie Jero, Tanam Pito. Shinaribo Jaga, Narvin Drew, Danavans and Sam Horo Bene, Daka Dikana Gogo, Dachau Barnet, Quavido, Dachau Barnet, Daka Dakamatan Shukayame. At all, Dikana Goma, Daji Liva Pobian at the Boja, Erima, Kemamu the Bo, No, Biomu, Mamu, Bocho Musure, Batawi Daguleve, Mangaus Alumasuelan, eh. Nalaga, Yosimu Puesimusure, Abota Guleve, Mangaus Alumasuelan, eh. Pujin agent did all that, Dikanagumam Shula. Eddie did all that going out, Alumasuela, eh? Nadaga, Taukamu, no, don't gamu sole, Wayoda Guleve, hang out, Alumasuela, eh? Eddie, no, Yokala de Gu, Pincha, Betare, Agada da Guleve, hang out, Alumasuela, eh? No, Pause out of Jordan, my Agada da Gumi, my Yokala de Minas Valley. They are Agada da Guleve, de Maubana Shukane. Did Joda de Neswebido, Pibola, no? These say Winyan Wu, Winyana de Eddie say bang, say go be and say they go by Bobby. Eddie say the lady would all, Winyana de Eddie Winyana de Guleve, Mangaus Alumasuelan, D. Banger, Dutch out budget or Yogo, Danamana dating them as well, Yogo, Mamu, say the day go, Demu Bomido, Uzeno Alon the Bogolia Danama, she the Yonan Wu, Chow Bom Bomido, shoot any down, Duck, Chow Bakamatan, need a college. I'll go to that at Jet and Midas or Tomoba Mama. I don't but how we do, and it's our dog, and I don't need a mamma, neither Madame Nami, though at Hobila.
တခါအဲ့ဒီဟာကိုရှုခိုင်းပြီးတော့တခါခန္ဓာ၅ပါးရှုနေဖို့တခါဆက်ပြီးတော့သင်ပြန်တယ်ယုတ်ကိုမဆွဲလန်းနဲ့ဝေဒနာကိုမဆွဲလန်းနဲ့တင်ညာကိုမဆွဲလန်းနဲ့သင်္ခါရကိုမဆွဲလန်းနဲ့ဝိညာဉ်ကိုမဆွဲလန်းနဲ့ဒီနည်းကြတော့ယုတ်ကိုတပုံပုံနံကိုလေးပုံပုံပြီးတော့ခန္ဓာ၅ပါးနည်းနဲ့ရှုခိုင်းတာအဲ့တော့ရူပံနေသံဒုက္ခအနတ္တနေဓမ္မမှာနေသောအမှတ်သမီးနာမေသောအတ္တဝေဒနာနေ
ရှုကံဖြစ်တဲ့ပါဠိမှာရူပံတို့နေကိနေရှိရအိဋ္ဌံဒုက္ခဟိုအနတ္တဟာတော့သူဘုံနေမဲ့ဖြစ်ဖြစ်အဲ့ဒီလေမဲ့ဖြစ်ဖြစ်နှုံးနေမဲ့ဖြစ်ဖြစ်သူအာနဲ့ပဲနေလိမ့်မယ်နောက်ကနေတာမမနေတော့မသမီနာမေတော့အတ္တလို့ရှုကွက်ကြတော့လည်းပြောင်းစရာမရှိဘူးရှေ့အိဋ္ဌံဒုက္ခကရှေ့ကတည်တည်တင်ဆိုရင်သူလည်းတည်တည်တင်လည်းရှေ့ကရေးချတယ်သူလည်းရေးချတယ်နော်အဲ့တော့ရူပံဆိုရင်အိဋ္
dukho ho anatta ga nat do anatta anatta mho bu tu ga nat ta ga na atta atta so de pou de ya pou nei pou bi me tu ga a ne sou ne pali pou tu ja lo anatta lo be shi de ho anat do anatta lo ma phet daw da ba be ai aneisan dukkha lo na che ma be mhat yu me she ya te te de so yin tu le te te de so la she ya ye cha so yin tu ye cha so la she ya no o so yin tu le o ne so lai bo phat do so yin nei so dukho da be ai lo မှတ်စရာလေးကဒီခန္ဓာ၅ပါးရှုခွက်မှာ၅ကြောင်းလေးဒါလေးကြက်ထားပြီးစေကျန်တဲ့အာရဏ၆ပါးဒွါရ၆ပါးဝိညာဉ်၆ပါးဖဒ္ဒ၆ပါးဘာပဲရှုချူဒါပဲမို့လားအဲအဲ့တော့တိတ်မခက်ပါဘူးကိုယ်အကြောင်းအရာကိုပဲเนาะဒါလေးတော့ကြက်ဖို့တော့ဟောမှာဖြစ်ပါနဲ့ဟုတ်တယ်မလားကဲနောက်တစ်ခါခန္ဓာ၅ပါးရှုခွက်ပြီးတဲ့ခါကျတော့အရုပ္ပဇံ၄ပါးရှုခိုင်းတယ်အဲ့တော့ရူပ္ပဇံဒီကျတော့မရှုခိ
ရှုခိုင်းလိုက်တာအရုပဇံ၄ပါးအာဂတနိစ္စယနိစ္စဝိညာဉ်နိစ္စယနိစ္စအာကိစ္စယနိစ္စယနိစ္စဝိညာဉ်နိစ္စယနိစ္စအာကိစ္စယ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 နိစ္စယနိစ္စ
ဒီဘုံမှာလည်းပဲတဏ္ဍာမာနဒိဋ္ဌိနဲ့မဆွဲလန်းနဲ့အရူပ၄ဘုံကိုရောက်စေအကြောင်းဖြစ်တဲ့ဇံပေါ့လေဇံကိုလည်းပဲတဏ္ဍာမာနဒိဋ္ဌိနဲ့မဆွဲလန်းနဲ့မရပါနဲ့အနုမာနနည်းနဲ့ရှုခိုင်းတာအဲ့တော့အခုလည်းပဲဦးဇင်းတို့ဒီဟာကိုကြည့်သွားပြန်ဦးဇင်းတို့တက္ကမတို့တဏ္ဍာမာဒီတစ်ခါဖတ်စပွားခါစားဆိုရုပ်တည်နေနေဘယ်ကွဲအောင်မလဲဟုတ်တယ်မလားရုပ်ဒီတမ္မတဏညာဒီသ
ဆောင်းထားပါဝဆန္တာပရိသိတာနှုတ်နဲ့၄ကျင့်မှာမနာတာနုပိခိတာနှုတ်နဲ့၄ကျင့်မလို့အသားရပြီဆိုရင်စိတ်နဲ့၄ကျင့်မှာစိတ်နဲ့၄ကျင့်မှာများရင်ဒိဋ္ဌိယသုပ္ပရိဝေဒာဉာဏ်မြင်ဆိုင်မယ်တဲ့ဟုတ်တယ်မလားအဲ့တော့အဲ့ဒီလိုဉာဏ်မြင်ဆိုင်အောင်ဆိုရင်ဒီရှုွက်ပွားများနေတွေကိုကထမင်းချက်ရင်သွားရင်လာရင်ပွားနေမယ်ဆိုရင်ကိုယ်မှာလောဘဒေါသမဖြစ်ဘူးပေါ့တမာတိဖြစ်တာပေ
Loga, Namu, Diboa would lemma soil and eh. Now Yamme Boa would lemma soil and eh. Diboa would soil and eh, leve. No, Negwa Moody Shinny, they tell Mamma. Hobo out Lanka in soil and time solution, leve. Then I'm not did it, they are Macaumubo. At a Beboa, Gigi, a Pisso Ban Loga leve, Pibia, Neza Doga Nada, German Loga leve, Pibia, Neza Doga Nada, Ida Logo, Parologos of Yoli. Now so. Ninjan and the TD Along Chow Mugu, the car, lame you need it. Now, so Eddie Gonia, mother, Nakuba. Pisso Banoga, German Logago, Masuelamu, Biorae, not a car, Bali, Biorale, so Nia, Jaya, Tuya, Tia, Yaya, Shamia, a Paman Shamia, say Pian Lila Yado, a Jin Ion de Shi, Eddie Zagavai Lego, lame you quail yade, Miado, Ayo, Jaya do. Ayo, Triado, Ayo, Tiado, Ayo, a little limu. Niado, Ayo, Palido coin, data,
ยินดีอยู่บายองค์บอกตาบ่เปียจ้าหยาดอายุสัวตุฏะนอกตะคาตุ่ยยะสระกาเนาะนักขังกานะอจิฏะเนี่ยตุ่ยยะได้ชาจิฏะเนี่ยตุ่ยยะได้โกจิฏะเนี่ยตุ่ยยะได้ตองคู่ตุ่ยลูกเขาเลยมุฏะเออคุณเจ้า นาเลยเมื่อสุดยังบาลีอาจารย์ศิริยาตัวเด็ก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 นั่นจำนาเลยมองได้จ้ะเนาะเดชะตุดะมุดะเวียนาตาสุดยอดเรียนรู้ตามเดชะสระยินเสียอายุอายุบายุงเยอะแล้วเนาะอายุบายุงตุดะสระก็อาจารย์อายุปัตตาโยเนาะมุดะสระก็รู้จักรู้ มุตตะสระกานะอจิตะเนี่ยตีอ่ะล่ะกานายงก็ตีเลยชาจิตะเนี่ยยาตายงก็ตีเลยโกจิตะเนี่ยพุทธภายงก็ตีเลยไอ้นี่3မျိုးกันดายงเยยัตตายงเยพุทธภายงเย3မျိုးကိုมุตตะလို့ခေါ်တယ်အတွေ့လို့ခေါ်တယ်ဘာလို့ခေါ်လဲအတွေ့အဲဥစဉ်တို့ဗမာစကားမှာမုတ္တမပါလင်္ကာမချော ทีนี้ดูดิပြောเนี่ยก็มุตามาบาลิงกามันจะไม่เข้าปุมุตามาบาลิงกามันไม่เข้าซะมุตะဆိုတော့ကိုတွေ့အနန္တခုကိုနံဘူးမယ်အရသာတခုစားဘူးမယ်အတွေ့တခုတွေ့ဘူးမှာအဲ့ဒီကိုတွေ့တွေ့ထားတဲ့အနတ်အကြောင်းအရသာအကြောင်းအတွေ့အကြောင်းကိုစားဖွဲ့မယ်ဆိုရင်လင်္ကာရတမြောက်တာဟုတ်တယ်မလားမုတ္တဆိုတော့ကိုအင်္ဂလိပ်လို့ဆိုရင်မုဝင်တယ်လို့ခေါ်မှာဟုတ်လားမုဆိုခံစားကြတာဘာပြောရလဲမသိဘူးအဲ့တော့เนาะအဲ့
အဲ့ဒါတွေကိုမူသားမပါလင်္ကာမချောဆိုပြီးတော့တွေ့နေကြတာမူသားပါမှာလင်္ကာချောတယ်ဆိုပြီးတော့တကယ်တော့မူသားမပါလင်္ကာမျောမဟုတ်ဘူးကြပြားလင်္ကာရေးဖွဲ့တဲ့အခါမှာမူတာလို့ခေါ်တဲ့ကိုယ်တိုင်နံဘူးတဲ့ဥမာပန်းလေးပန်းနံတစ်ခုကိုကိုယ်စာဖွဲ့ခြင်းနဲ့ဆိုရင်ကိုယ်ကိုယ်တွေ့စာဘူးမှာတွေ့ဘူးမှာလေဟုတ်တယ်မလားအဲ့ဒီလိုပေါ့အတွေ့အထိတစ်ခုရဲ့နူးညံ့သိမ်မွေ့မှုကိုက
အဲ့တော့ဝိညာတဆိုတာကအတွေးအာယုံအတွေးမျိုးစုံဖြစ်တဲ့ယုံနဲ့အတွေးမျိုးစုံဖြစ်တဲ့ဓမ္မယုံနဲ့ပတ်သက်တာကိုဝိညာတလို့ခေါ်တယ်အဲ့တော့ဒီအာယုံ၆ပါးကိုပဲသကလုံး၄လုံးနဲ့တုံးလိုက်တာဒိဋ္ဌသုတ္တမုဒ္ဒဝိညာတဘာကြီးကဒါရုစီရိယတရားလာတောင်းတဲ့အခါမြတ်စွာဘုရားဆုံးခံကြွတယ်အဲ့ချိန်မှာမြတ်စွာဘုရားကဒိဋ္ဌိဒိဋ္ဌမတံသုတ္တိသုတ္တမတံမုဒ္ဒိမုဒ္ဒမတံဝ
one had better be by yet Darusia, a gulu, the Mazanian, a Bomia Tare, a camp barame shilo. I own Chabao Totare, delay you never better be. Piaga dated a mother. Mine Ion Boma, then Amana dating a Masuela net. Mine Ion Boma, so Mindy say Sagu Dara witty, never better day, say the Boma Leve, then Amana dating a Masuela net. Duda, Tata, you never better be Oliver, then Amana dating a Masuela net. Muda, she de can I rather than put up on a mother. Then Amana dating him. When you are called a dream musical, Yona dream musical, then I never better be Oliver, then Amana dating a Masuela net, Lupio Rave. Luyen Chogarole. Ado, did Amadan, do they do the Madame Moody, Muda Madame, Winya, the Winya, Madame Sole, Eddie Hane, did never go to the Sakavai, Shantari Bodraga, not having the table. Eddie, you shukaina. Pesoban Loga, Domino Loga, the coup, did I do the Muda, Winya, the coup. Eddie, you know, shukaina. No, at all. Did I never better be your level? Data, Miada Ion, Nisa Doga Nada, Nida Mamma Nido Nami, Tuda, Nisa Doga Nada, Muda, Nisa Doga Nada. The Arena Badabi, Mengon David Gadrasia, Yellow Linga Lady Sita, Shira Bolly, get out. Hello, Erilu, May Mireka, Patilla, so another in the Tia. He chowing Murora, Sarema. The old Mojui, May Jogu Pisi is a Sagalonga, Terole, or Seguin Adia Gone,
no, at duni, ngura ma, nene ngura mu, teroi, a pianta ngure, the bo, piatara, Bali's the Kalomale. Then would it not have been to go carpeti, parodi, no? At that time, who drivy, at duni, bo, didi, may ye do go, do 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 jazzy, so you are. Mure bogo, nabogo, Korea, but no more, the editor knew, do a piatara. အဲ့တော့အာနန္ဒရှင်အာနန္ဒကနာတပင်တထေးရချမ်းသာတာဟုတ်အဲတောတပံတခါကြီးတော့မှာဒီပိဿုပံချမ်းသာတဲ့စီစဉ်တွေကိုသူစွန့်လို့အဲ့မှာကြောက်လို့ငိုလာနဲ့တူတယ်လို့ရှင်အာနန္ဒလည်းပဲဟိုအဘိညာနဲ့ကြည်တာမျိုးမဟုတ်ဘဲနဲ့တာမန်အတွင်းနဲ့ပဲတွေ့တာဟုတ်အဲ့ဒီမှာအရှင်အာနန္ဒကဟာတထေးတင်းဒီစီစဉ်ကြုံနိုင်ညီကလေးသလောတထေးတင်းဒီကုသိုလ်တရားတို့၌ဆုံးနေလေးသလောဆိုပြီးတော့အဲ့ဒီတို
Erilu, Divoa Sisay Nigo, Nika Nilo, Mahoba, Gudo de Ari Night, Wibatanania, Mabuana, Bene, Sonilo, Mahoba, Ude. The Vido Ku, Mesaviane, Dreadiani, the Lau Jai Piaule, Puyade, Sikayade, Shemiadulu, Shinadibo Jashima, Moganadi, Tiro and Jansura, Mia Pule, Yahano Mamashida. ตางนาโรมาชื่อแต่ตินชาได้ยะหันโรมันเนี่ยฮะศีลวงเจ้ายอกผู้จักได้ยะยินสิทธิ์ในลงกูโตบวาสิทธิ์ในเนี่ยจินญูหมู่กูโตบวาสิทธิ์ในเนี่ยยะหันโรฤดูแล้วไปตะบี้တော့ไม่เป็ดซีก็บาเลยเด้ดาบิ่มแห่ตะบี้တော့ฮะเดี๋ยววิปัตตนาเตียทะโบชื่อแต่เตียสกาฤดูไม่จ่ายอ่ะผู้ว่าอูเด้เอ้าจังโง่ล่ะเด้ไอ้ตัวสามาสิ้นซะเจ็ดတော့ฮะเมษาพยาก็อนาถเป็นตะที่เจ้าหน้าก็ไม่ฮู้ล่ะโลไม่เสียสิ ရှင်သာရိပုတ္တရာတို့ရှင်မောဂလန်တို့ကလည်းပဲတန်တဲ့လူတွေခေါ်တယ်ဒီလောက်ဒါနာအတွက်အရေးကြီးတဲ့နာထပင်ကြောင်းတကာကြီးမဟုတ်ဘူးလားမေးเสียရှိတယ်အဲ့ဒီမှာတန်ခါနာတင်မြန်နာမထေရမှတ်ချက်ပါပေးထားလဲဆိုတော့ဟောပါတယ်တဲ့ဒီလိုအဆုလိုက်ပြုံလိုက်အသေးစိတ်တခါလဲမဟုတ်ပြီမဲ့ကြိုးချာကြိုးချာဟောတယ်ဒါပေမဲ့ဒီနာထပင်တတိယသူ့ရဲ့စိတ်ကလူကျင်တန်းကျင်တဲ့စိတ်ကအာတန်နေတာအဲ့ဒ
ကျိုးချာကျိုးချာဟောတယ်ဒီလိုမျိုးကြီးအပြည့်ဆုံးတခါလေဟောတာမျိုးမရှိဘူးဒါကြောင့်အဲ့မှာနောက်ဆုံးအချိန်ကျမှသူနာရတယ်ဒီလိုကောင်းတဲ့အရဟန္တာဒီလိုတရားတော်ဘုရားသားတွေအနှစ်သာရတွေအများကြီးပါတယ်ဝိပဿနာရှုခွက်တွေတခါမှမနာဘူးတဲ့အတွက်ကြောင့်ငိုရတာဆိုတဲ့အကြောင်းသူလျှောက်တယ်အဲ့တော့အဲ့မှာနာရဝင်တထေရပါတောင်းဆိုတယ်ဆိုတော့နော်ဒီလိုမျိုး တရားတွေကိုလူတွေခေါ်ပြီးအဲ့မှာဆန္ဒနာကဘာပြောလဲဆိုတော့တတိတဲ့ဒီလိုဝိပဿနာနဲ့ပတ်သက်တဲ့တရားစကားတွေဆိုတော့ကလောကကြီးကိုခန္ဓာအာယတနာဓာတ်သစ္စာလို့ခေါ်တဲ့ဒီခန္ဓာအာယတနာဓာတ်ပရိစ္ဆာသမုပ္ပါဒ်လို့ခေါ်တဲ့လောကတဲ့မှာဖြစ်နေတဲ့ယုံနံဓမ္မသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလို့ရှုပါလို့ခေါ်ရတာလူတွေအတွက်မထင်နိုင်ဘူးတဲ့နော်ဒီလိုတရားသဘောရှိတဲ့စကားတွေကို ยานတော်တွေမှာဒါထင်နိုင်တယ်လူတွေဆိုတော့ဒီလိုတရားလူလောကမှာနေတဲ့အာယုန်တွေနဲ့နေတယ်ဒီအာယုန်တွေကိုအနိစ္စဒုက္ခအနတ္တရှုပါဆိုရင်ရှုချင်မှာမလားဘယ်ရှုချင်မလို့ဟုတ်တယ်မလားအပျော်နဲ့ပဲနေချင်တာလေတကယ်ဒုက္ခတွေ့ကမှတွေ့ရောလေဟုတ်တယ်မလားအဲ့တော့ဒါကြောင့်ยานတော်တွေကလူတွေဆိုလို့ရှိရင်ဒီလိုဝိပဿနာတရားမဟောတာပါတခါကြီးကိုလည်းပဲအများကြီးမဟောတာပါအဲ့မှာရှင်အနန္ဒာကလူတွေအတွက်ဆိုလ
ဒီပရိယုဌာဏတေတံအထအာရယောနာကတဘောဂိန္တိနာကတဘာတိကထာနာပတိဘာတိနာရုစတိတဲ့တခါတော့တထေးတဲ့လူတွေဟာလေတွေရာတွေရွှေတွေငွေတွေကျွန်တွေသာသမီတွေဇနီးမယားတွေနဲ့နော်တွေ့တာတတ်မှတ်တဲ့တဏှာတွေနဲ့နိဂန္တိတွေနဲ့နေကြတာအဲ့ဒီလိုနေနေရပုဂ္ဂိုလ်တွေကိုအစွဲလမ်းမလုံနဲ့အစွဲလမ်းဖြတ်ရမယ်လို့ ตั้วเปลี่ยนหลูတွေကမကြိုက်ဘူးတဲ့ဟုတ်တယ်မလားဟုတ်တယ်မလားမကြိုက်တဲ့စကားဆိုတော့မဟုတ်ဖြစ်ဘူးပေါ့အဲအဲ့ဒီလိုမျိုးပြောတာအဲ့တော့အနာတော်ရင်တထေးကဘာလျှောက်ပြန်လဲဆိုတော့အရှင်ဖျားတဲ့အဲ့ဒီလိုမအကုန်လုံးကိုလည်းမထင်ပါနဲ့တဲ့အရှင်သာရိပုတ္တရာဖျားတို့ပြီးတော့တိုက်တွန်းပါတယ်ဖျားတဲ့အဝတ်ဖြူဝတ်ထားတဲ့လူတို့မှလည်းပဲဤသို့သဘောရှိသောတရားစကားကိုထင်ပါစေဆိုတော့သူတော်စင
โอ้เลยแบบดีโลเตียสักการีโอ้โหบ้าเสียงพี่อาร์เดดูดีเรื่องมาเลยแบบเนี่ยมีสิมาล้อบ้าท้อตาเกลียดามีดีเนบ้าเดอเมียวกองตาเมียวกองตมีดีชี้จับอะไรพี่อาร์เดไอ้ดูเนี่ยเป็นยาเทียมยาบีโรเนี่ยเป็นยามาล้อบ้าท้อตาเกลียดามีดีเนบ้านนี่เดปกุฎีฮะคู่ลูเตียรีกูมันนายาร์เดด้วยจ้ะเดลูเตียรีกูนั่งลงมาตัวมีเป็นเนี่ยเขาอยู่ในจับอะไรพี่อาร์เด เดี๋ยวเราเสียงพี่อารุก็ได้ขอไล่เมื่อสุดนี้เดี๋ยวเราดูตีเลยเนี่ยปกุฎีเลยสีบาร์เลยได้ยังดีลูเตียมีกูดูได้ดีกูเลยฮอบบี้แบบพี่อาร์สุดยอดนั่นเป็นตัวที่เราส่งกวนลงงานนี่มาตั้งสูงไปเลยได้ยังใจใจมีใจใจฮอบมาเว้ยเนาะเอ๊ะได้ยังแต่น่าเสียมาน่าเสียเด็ดที่เสียชอบบีกามาลูกกามาเสียงพี่ยืนยันว่าในในมาวูฮอดเหมือนนะไม่ชอบยังไม่ชอบยัง เนี่ยละแล้วก็มาเนี่ยมือเชี่ยละเนาะแต่ยังโอ้อุเซนโอ้ตรงมาโกนงบพอยนี่เดียวลุยเดียวฮะแต่ตอนตราลงดีแต่นามานาเดดีสุดเลยกิลิดาส่วนเนี่ยนิลาราสุดอ๋อดีส่วนละเลยเนาะชั่วลุยยาวมั้งนะไม่ยากเลยบุติลูมิวคุริยาอากงเขาเนี่ยเนี่ยบอมยาสวาไอ้ที่เดี๋ยวมีลูกป่ามาเนี่ยลงต้นแห่งกามาบ้าอุเซนโอ้แต่นามานาเดดีอะยอดเลยลุยพี่มาเนาะเขาเดี๋ยวมั้งนะแต่เรามาแต่ละ พอจะนั่งดีเสียดูเลยนอกนั้นเราเปลี่ยนยังอะไรจะนั่งดีเสียดูเลยนอกตรงนั้นเราเปลี่ยนยังอะไรดอกเห็นเด่นเนี่ยเขาเดี๋ยวมันนะเออเกิดอะไรเราน่าสงเช่นนาฬิบุตรนะเนี่ยเช่นนั้นนะฮะไอ้ที่อยู่นาฬิบุตรที่อยากเช่นนาฬิบุตรเราไอ้ที่อยู่ดีดูวิบัตินะเจียมอยู่ดีกูดูได้ดีกูเลยเว้ยเขาบอกดูได้มาเลยเว้ยเดี๋ยวเราน่าเล่นในเนี่ยดูได้ที่บ้านเลยได้ยังเขาไปบ้านพี่อาร์ดูเช่าท่าจังมัน ไอ้ที่เช่าท่าจังมันมีอะไรเช่นนาฬิบุตรนะเช่นอันนั้นอะไรเว้ยจังเปลี่ยนตัวเลยไอ้เรานาฬิบุตรที่เลยเว้ยที่พอเช่าเราหน้าบ้านเปลี่ยนจอดตัวเปลี่ยนเนี่ยไม่จ้าเก๋ไหมกวนลงตัวเลยกวนลงเนาะจุดติดจานนั่นบีมาตัวพี่เด้สรุปมาเรื่องตัวเรื่องตายามาจุดติดจานเล่คุ้มยาปมาตัวไอ้จุดติดจานปมาพี่มีอะไรไอ้ที่ปมาไปตัวพี่แต่แกเสนอมาหน้าเดียวเปล่าไม่ได้พี่ไหนเนี่ยไม่กูพี่มีอะไรเนี่ยตัวยาวตากูว่าที่เนี่ยพี่มีอะไ
ကဲအားလုံးဦးဇင်းတို့ဗမာပြည်ကလာတယ်ဆိုတော့ကဲအခုအချိန်မှာရွှေကုံဖျားကြီးနဲ့အာယုံပြုကြည့်အာယုံပြုလို့မရဘူးလားစိတ်ရဲ့အာယုံယူမှုတယ်ပဋိသင်တွေဝေးတဲ့နေရာတော့အာယုံယူတယ်ဆိုတာလည်းအဲ့သဘောပဲစိတ်ကခြောက်ပေါက်ပြီးသွားတာမဟုတ်အာယုံအာရမဏိကနီးနေသွားတာဟုတ်လားမလားပဋိသင်တွေသွားနေတယ်မိဘခင်ဝန်နဲ့မှာပဋိသင်တွေနဲ့ငရဲ့ပဋိသင်တွေနဲ့နတ်ပြည်ပဋိသင်တွေနေတယ်ဆိုတာလ
ဖြစ်တာเนาะဒီစိတ်ကြီးပဲဖြစ်တာဟုတ်ရဲ့လား ပဋိသင်္ဍိနေရဆိုတာလည်းဒီဘဝစိတ်ကဟိုညွတ်တယ်ဆိုတော့ဟိုဘဝမှာပဋိသင်္ဍိစိတ်ဘွားကနေတော့ဖြစ်တာဒီဘဝကံနေရထူထောင်ပေးတာဟုတ်တယ်မလားဒါဟိုပဋိသင်္ဍိဘဝနဲ့ဘဝကူးတာနဲ့ပတ်သက်ပြီးအဲ့ဒီဘဝပေါ့ကြည့်ထားအဲ့တော့ဒုတိယနှက်ပြီးမှာသွားဖြစ်ဒုတိယနှက်ပြီးမှာသွားဖြစ်တာနဲ့တရားနဲ့နှက်ပြီးဆိုတော့ထုံးစံတိုင်းဩပပါတိကပဋိသင်္ဍိနေရဆိုတာတံဘွားကနေနတ်သားအ
เนี่ยสาวเนี่ยเจ้าหนูชอบดูแกได้กูดูดีบาลีเปลี่ยนยาบีไอ้มาดีเนี่ยอายุนี่เนี่ยไม่ด้วยแกพยายามสิว่ายังลาบีเราวันเดียววันตาตัวเช่าเด้อไอ้มาดีเอากระเป๋าตาเปลี่ยนห้าลีเด็กแกเราปาดีเรามาเสียงกาตาลีดีบ่เลยกาตาลีดีเนี่ยเช่าเด้ออีดังฮิเซดาวันนะอีดังฮิเซดาวันนะอีดีต่างกันนิดเดียวอีดังเอาดังธรรมดาสินะปีดีเต็มสนานมามา เดี๋ยวเราจะเอาเนื้อหาบางตัวเนี่ยเนื้อหาบางตัวเนี่ยเนี่ยอะไรพี่เด็กเดี๋ยวเราไม่พี่เด็กมุดตัวเนี่ยสาวพี่เด็กเดินตัวอย่างเด็กพี่เด็กถ้าจะเดี๋ยวเราเนี่ยเด็กยังปีดีกว่าพี่สิบาทเลยตัวสาวท่าเรื่องจำมาพี่อาไม่ใช่เด็กต่างกันเลยเนาะเดินตัวบิดาเดียร์มาจริงจริงจู่ๆจะอัดทุนอะไรจังตัวกูตัวปีดีเนี่ยเนื้อหาพี่สิบาทเลยบ่น่าจะก็การมันเวชศาสตร์จำมาสัตว์ดิลันสีวิดามุดมาเอเดน่ามิซาตัวสันดีน่ากดดีน่าจันนีน่า
အလုတ်ကိစ္စအတိညာတည်ကြည်မှုကိုကျင့်တိလာမြတ်သောအသက်မွေးမှုဤတရားကြောင့်တတ္တဝါတို့သည်စင်ကြယ်ကုန်၏အမျိုးနွယ်ကြောင့်၎င်းဥစ္စာကြောင့်၎င်းစင်ကြယ်တာမဟုတ်ပါဘူးတဲ့အဲ့တော့တတ္တဝါတွေစင်ကြယ်တယ်ဆိုတာကဒီနေရာမှာဒီမြင့်မြတ်တဲ့အရိယာပုဂ္ဂိုလ်ဖြစ်တယ်ဟုတ်ပြောတာအဲ့ဒီလိုမြင့်မြတ်တဲ့အရိယာပုဂ္ဂိုလ်ဖြစ်ဖို့ဆိုရင်မျိုးနွယ်နဲ့ရောဆိုင်ရလားဥ
သူ့ရဲ့ဒီမြတ်သောအသက်မွေးမှုဆိုတာကဒီနော်ဒီတမအာဇီဝကြားတဲ့အသက်မွေးဝမ်းကြောင်းနေနဲ့အဲ့ဒီလိုမျိုးဆိုလိုတာကဒီနေရာမှာဒီအလောကိစ္စအတိညာတည်ကြည်မှုကိုခြင်းတည်ကြမြတ်သောအသက်မွေးမှုကိုဆရာတော်တွေကကောက်ချက်ချပြတာကဒီနေရာမှာမဂ်ဂင်ရှစ်ပါလို့ချပြပါတယ်အဲ့တော့နော်အလောကိစ္စဆိုတာကိုပါဠိမှာကမ္မံမဂ်နဲ့ရှင်နဲ့စေရနာလို့ပြောပါတယ်ဝိဇ္ဇာဆိုတာကတော့အတိညာဆိုတာကာရပါဠိမှာဝိဇ္ဇာဝိဇ္ဇာဆိုတာကိုတမ္မာဒိဋ္ဌိမဂ်ဂင်နဲ့တမ္မာသင်္ကပ္ပမဂ်ဂင်ကိုပြတယ်နောက်တစ်ခါဓမ္မဆိုတဲ့တည်ကြည်မှုကြတော့တမ္မာဓိမဂ်ဂင်၃ပါးဖြစ်တဲ့တမ္မာဝါယာမတမ္မာတတိတမ္မာတမ္မာဓိကိုပြတယ်ကိုကျင့်သီလကြတော့သီလမဂ်ဂင်၃ပါးတမ္မာဝါစာတမ္မာကမ္မနာတမ္မာအာစီဝအဲ့ဒီမဂ်ဂင်၈ပါးနဲ့အသက်မွေးခြင်းသည်မြတ်သောအသက်မွေးခြင်းဖြစ်တယ်လို့ဆရာတော်ကြီးကဘာသာပြန်တယ်ဒီနေရာမှာမြန်မာပြန်ကဘာသာပြန်ထားရတယ်ဆရာတော်ကြီးတွေဘာသာပြန်ထားရတယ်မတူဘူးဖြစ်နေကျရာကြီးတွေဘာသာပြန်တော့တာကမဂ်ဂင်၈ပါးနဲ့ပြည့်စုံအောင်နေရင်သူ့ရဲ့အသက်မွေးမှုကလည်းပဲမြတ်သောအသက်မွေးမှုသူ့ရဲ့အသက်ရှင်မှုကမြတ်သောအသက်ရှင်မှုဖြစ်တယ်။သူ့ရဲ့လူဘဝအသက်ရှင်နေခြင်းသည်မိမြတ်သောအသက်ရှင်မှု။ဒါမဂ်ဂင်၈ပါးဖြစ်အောင်ကြိုးစားပွားများအားထုတ်နေခြင်းသည်တန်ဖိုးရှိတဲ့အသက်ရှင်မှုလို့ပြောတာ။အဲဒီလိုတန်ဖိုးရှိတဲ့အသက်ရှင်မှုမျိုးနဲ့မဂ်ဂင်၈ပါးပွားများအားထုတ်တဲ့အတွက်ကြောင့်မဂ်ဖို့နိဗ္ဗာန်ရပြီးတော့အရိယာလို့ခေါ်တဲ့စင်ကြယ်တဲ့ဘဝရောက်နိုင်တယ်။ပတ်စံရှိရုံမျိုးနွယ်ကောင်းရုံနဲ့အဲ့ဒီလိုအရိယာဘဝမြင့်မြတ်တဲ့ဘဝကိုမရနိုင်ဘူး။ဒါလို့ဆိုတာသူကိုယ်တိုင်သူပတ်စံရှိတာပဲပတ်စံရှိရတဲ့အရိယာဖြစ်တာဟုတ်တယ်လား။မဟုတ်ဘူးမြတ်စွာဘုရားတရားနာပြီးသောတာပန်ဖြစ်ခဲ့တဲ့အတွက်ကြောင့်မဂ်ဂင်၈ပါးဘဝများအထုတ်ခဲ့လို့အဲ့ဒီလိုပိဿုဗံဘဝမှာလည်းပဲအနာတပင်တထေးဘဝမှာနေပြီးတော့ဒီတမလွန်ဘဝရောက်တော့လည်းပဲနတ်ပြည်မှာမဖြစ်ရဘူးလား။အဲ့ဒီလိုပေါ့နော်။အဲ့တော့ဒါကြောင့်သာလျှင်ပညာရှိသောပုဂ္ဂိုလ်သည်မိမိအကျိုးစီးပွားကိုရှုမြော်၍တင့်လျော်သောအကြောင်းအဖြစ်တရားကိုစူးစမ်းဆင်ခြင်ရာ၏။ဒါကြောင့်ကိုယ့်ရဲ့ပိဿုပံတမလွန်အကျိုးစီးပွားကိုသုံးသပ်ဆင်ခြင်နိုင်တဲ့ပညာရှိအမျိုးကောင်းသားအမျိုးကောင်းသမီးတွေဟာတဲ့။တင့်လျော်သောအကြောင်းအဖြစ်တရားကိုစူးစမ်းဆင်ခြင်ရာ၏။ပါဠိလိုပြောရင်ယောနိသောဝိသိနေဓမ္မံ။ဓမ္မံဒီယုံနံဓမ္မသင်္ခါရတရားတွေကိုယောနိသောတင့်လျော်သောအကြောင်းအဖြစ်ဆိုတာကအနိစ္စဒုက္ခအနတ္တအဖြစ်ဝိပဿနာဉာဏ်အဖြစ်ဝိစီယစူးစမ်းဆင်ခြင်ရာဤဆိုပွားများရာဤအဲ့ဒီလိုဆင်ခြင်မှအရိယာမတရား၌ဆင်ခြင်ဤအရိယာမတရား၌ဆင်ခြင်ဤဆိုအရိယာမတရားရတယ်ဒီလိုမျိုးပြောတာเนาะသူကိုယ်တိုင်အဲ့ဒီလိုသောတာပတ္တိမဲ့ဖို့ရခဲ့တာဟုတ်နောက်တစ်ခါပါဠိပုတ္တဝပညာယသီလေနဥပတမေနသယောပိပါရင်ကတောပိကုအေတာဝပရမောတိယတဲ့ယဟန်တော်တွေထဲမှာဒီအရဟတမေရဟတဖို့ရပြီးတော့နိဗ္ဗာန်ရောက်တာချင်းအတူတူတချို့ယဟန်တော်တွေကနိဗ္ဗာန်ဆိုတဲ့ဒီနုပါဒပရိနိဗ္ဗာန်ကိုရောက်ရုံမျှသာလျင်ဖြစ်တယ်။အရှင်သာရိပုတ္တရာလိုဉာဏ်မကြီးကျယ်ဘူးပေါ့။မြတ်တော့မြတ်တယ်။ဒါပေမဲ့အရှင်သာရိပုတ္တရာကျတော့နိဗ္ဗာန်ကိုတစ်ဖက်ကမ်းရောက်လို့လည်းပဲမြတ်တယ်။ပညာ၊သီလ၊ငြိမ်သက်ခြင်းအစစအရာရာယဟန်အားလုံးတို့တဲ့အမြင့်မြတ်ဆုံးပုဂ္ဂိုလ်ပဲ။အရှင်နာရဝင်တထေရမြတ်စွာဘုရားပြည့်ရင်သာသနာတော်မှာဒီအရှင်သာရိပုတ္တရာဆိုတာကနော်လဝဲရဲ့လက်ရရန်ပုဂ္ဂိုလ်လက်ရရန်ပုဂ္ဂိုလ်ဆိုတော့ဒီသီလတမာတိပညာတွေသူ့ကိုယ်တွေ့နောက်ဆုံးဒီသူတေကဏ္ဍနီးမှာရှင်သာရိပုတ္တရာကိုရောမြတ်ကြီးကဝိပဿနာတရားရှုွက်နီးမျိုးစုံကိုလာဟောလိုက်တဲ့အခါကျတော့သူ့ကိုယ်တွေ့ဩတဲ့ယဟန်တော်ဒီအာလုံးထဲမှာရှင်သာရိပုတ္တရာကတော့နိဗ္ဗာန်ရယုံနေမကဘူးပညာရောသီလရောငြိမ်းသက်ခြင်းတွေရောဟာအာလုံးသောယဟန်တော်ဒီတဲ့မြင့်မြတ်တဲ့ပုဂ္ဂိုလ်ပါဖရာလို့မြတ်စွာဘုရားကိုလာလျှောက်တာအဲ့တော့အဲ့ဒီလိုလျှောက်ပြီးတော့ပြန်သွားတယ်နောက်တနေ့မနေ့ရောက်တော့မြတ်စွာဘုရားကယဟန်တော်တွေကိုမိတ်နဲ့ညငါစီကိုနှစ်သားတယောက်လာပြီးတော့ဘယ်နှစ်သားလို့မပြောဘူးအဲ့ဒီလိုဒီလိုဂါထာတွေနဲ့လျှောက်တဲ့အကြောင်းအစအဆုံးပြန်ပြောတာပေါ့အဲ့တော့အရှင်အနန္ဒာကအရှင်ဘုရားဒါဆိုရင်တော့ညလာတဲ့နှစ်သားဟာတခြားနှစ်သားတော့မဖြစ်တော့ဘူးအနာတပိတ်နှစ်သားပဲဖြစ်မယ်ထင်ပါတယ်ဘုရားတဲ့အဲ့ဒီလိုသူကလည်းပဲမနေ့ကမှသူကဟောဖြစ်ခဲ့တာဟုတ်ဟိုတခါကြီးနဲ့သွားပြီးရှင်သာရိပုတ္တရာနဲ့သွားတရားဟောတဲ့ထက်မှသူကပါခဲ့တာဟုတ်အဲ့တော့ဒေဗီဆိုတော့ဒါနတ်သားသွားဖြစ်တယ်ဆိုတော့အဲ့ဒီလိုတန်းလျှောက်လိုက်တော့မြတ်စွာဘုရားကအာနန္ဒာဟုတ်တယ်တဲ့ဒါကြောင့်သင်ကြံစီတဲ့ကြံစီဟာမှန်ပါတယ်တဲ့နာတပိနတ်သားပါပဲတဲ့
အဲ့တော့ဒီအနာရပင်ဒီကောဝါဒတုတ်ဒါပြီးပါပြီအဲ့တော့အနာရပင်ဒီကောဝါဒတုတ်ကတော့ဦးဇင်းတို့တက္ကမတို့ရှုွက်မျိုးစုံကဦးဇင်းတို့ဒီရာဟုလောဝါဒတုတ်တန်နဲ့တိတ်မချပါဘူးဒါကြောင့်အဲ့ဒီရာဟုရှုလို့လွယ်အောင်ဆိုပြီးတော့ဦးဇင်းတို့ရှုပွားနေဇေယျလေးလည်းလုပ်ပေးထားပါတယ်နော်ဟုတ်တယ်မလားဧဇတိကာယတနာ၆ပါးပါဠိတရားယတနာ၆ပါးဝိညာဉ်၆ပါးဖတ်တာ၆ပါးဓာတ်၆ပါးခန္ဓာ
Dilo ngarabe no, aja biro, adilo shu. Goa, the kule, shuara, wamia, atawara, ayares, whatever, edited the kube, lija tie in a yavare. Go at the kule, wamapilo, go a gono neve, shop wabu de shiang, shop your lija tie in a way, a gonave, whatever, dwayen lie, who de get. ဆယ်ရက်စကန်ရန်စက်စကန်ဝင်ပြီးဟိတ်ဆိုရင်တော့ဒီလိုလျှောက်ပွားနေလို့မဖြစ်ဘူးကမ္မထံတစ်ခုခုနဲ့တမာတိထူထောင်ရမယ်အဲ့ဒီထူထောင်ပြီးတဲ့အခါမှာတစ်ခုတော့တရားဟုတ်တာကမ္မထံဆရာပြတဲ့တိုင်ရှုရမှာနော်ဒီခုရှုတယ်ဆိုတာကဥစဉ်တော့တမ္မတနာဉဏ်တမ္မတနာဉဏ်နှုတ်နဲ့သုံးတတ်မယ်ပြီးရင်စိတ်နဲ့သုံးတတ်မယ်ဉဏ်ကိုထောက်ကူပြုအောင်လို့ဥစဉ်တော့ဘဝထဲမှာအလုပ်ထဲမှ
ဒီဟာကိုလောက်ခိုင်းတာတကယ်တရားစခန်းကြတော့ဒီဓွာရချောပါရှုခွက်ကိုသုံးလေးရနဲ့အဲ့ဒီကိုသွားတခုတခုရှုခွက်ချင်းကိုသွားတဲ့နေရရှိတယ်ဒါကြောင့်စကုပင်စကသောတာပင်စကနေနဲ့သွားတယ်ကိုကဘယ်ဟာကြိုက်တယ်ဘယ်ဟာထင်တယ်ထင်တဲ့အဲ့တော့ဘာပဲဖြစ်ဖြစ်ဦးဇင်းတို့ဒီကိုခန္ဓာရှိမှာငါတို့ဘာရောက်ကြမိမ့်မှာဆိုတော့ပညာတွေကိုခွာပြီးတော့ဒီယုံနံတကယ်အရှိတရားတွေဒါတွေပဲရှိတာပါလားဒ
เออไอ้ตนาเสมานาเสดิฐิสวยย่อป้าอ๋อไอ้ที่โยย่อป้ามาตะเก้ตะเก้นอกซุงบวชขันธ์นี่กงชุโลยอกาเวทนาเนี่ยเปลี่ยนแทนขึ้นเนาะมาเวทนานี่โจรว้าနိုင်เนี่ยไอ้ที่กะมาเวทนาโบโจรว้าနိုင်เลยสรงาขันธ์นั้นมาเวทนาก็ตาตุบะตุขันธ์ขันธ์นั้นได้ตบอเตียดิเวทนาขันธ์นั้นนี่จริงๆงาขันธ์นั้นเนี่ยหมอบปกขันธ์นั้นเนี่ยหมอตัตวะขันธ์นั้นเนี่ยหมอเวทนาเนี่ยขันธ์นั้นเนี่ยหญ้าตาเบ้ลุเล็กขันธ์นี่เนี่
ရှိရတဲ့ဘယ်ဖြစ်ဖြစ်အဲ့ဒီကနေ့မှာတော့တရားရှိမကြီးပေါ်မှာပဲဟုတ်တယ်မလားကဲဒါကြောင့်ဒီတို့လည်းနာထပင်တကောဝါရတုနော်တင်ကြရနာကြရသဖြင့်နာတပင်တထေးကဲ့သို့သောတပတိမဉ္ဇဉ်ပူဇဏီစိုက်ပြီးတကလားအငြိမ့်တဲ့ဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေ ဒီဇာယလေးကတော့နောက်တစ်ပတ်လည်းပြန်ယူလာခဲ့အောင်ပေါ့အဲနောက်တစ်ပတ်ကျမှဒါရှင်းမယ်အဲ့မှာမေငွန်းဆရာတော်ရဲ့လင်္ကာလေးတွေပါလေးတွေရှိတယ်ပေါ့နော်အဲ့တော့ဦးဇင်းတို့နောက်တစ်ပတ်ဆက်တင်တဲ့အခါဖောက်ဆရာတော်ကြီးမိန့်ထားတဲ့အတိုင်းတန်ယုတ်ပါဠိတော်တန်ယုတ်ပါဠိတော်ဆိုတာကခန္ဓာ၅ပါးနဲ့ပတ်သက်တဲ့ခန္ဓာဝကတန်ယုတ်အာယတနာ၁၂ပါးနဲ့ပတ်သက်ပြီးတော့တလာယတနာဝကတ
ဒီဘာရီရရနာเนาะအစင်အနတ်အတန်ရတာအတွေ့6မျိုးအဲ့ဒီအနေနဲ့ပတ်သက်ပြီးတော့ရှုွက်မျိုးစုံကိုတင်တဲ့တုပ်အဲ့တော့ဦးဇင်းတို့ကဒါပဲဝိပဿနာရှုွက်ကဒါပဲအဲ့ဒါတွေကြီးပဲဆိုရင်ကြားပါများတဲ့အခါဒီကြားတဲ့ဟာလည်းပဲဝိပဿနာဉာဏ်အတွက်ထောက်ကူရပါတယ်ကိုလိုကြားနေရချိန်မှာနားနေရချိန်မှာတဏ္ဍာမာနာဒိဋ္ဌိဖြစ်ရလားအဲ့ဒီမှာအစွဲဘလို့ ချော့မလဲဆိုရင်မြတ်စွာဘုရားကဒီပုဂ္ဂိုလ်တစ်မျိုးဟောတာလေဒီပုဂ္ဂိုလ်တစ်မျိုးဟောတာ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 ဒီပုဂ္ဂ
Mansara, Mansara, go Narabin Tahima, Arubasan, Mashu,
ဥစဉ်တို့ဓမ္မတို့တဏ္ဍာမှာလောဘစိတ်ရှိတယ်ဒေါသစိတ်ရှိတယ်ကုသိုလ်တာမကုသိုလ်စိတ်ရှိတယ်အကုသိုလ်စိတ်ရှိတယ်အဲ့ဒီစိတ်တွေကိုရှုရင်ကိုယ်မှာဖြစ်ဖူးတဲ့စိတ်ဆိုကိုယ်ကရှုရတာရှုွက်ရှာရတာတွေ့တယ်ဇံမရဘူးကိုယ်ဇံနဲ့ပတ်သက်ပြီးရှုပါဆိုရင်ဇံကိုနေစားတို့ကနာတာရှုပါဆိုရင်ဇံမရတဲ့ဇံကိုဩဒီကုသဏမှာဖြစ်တဲ့စိတ်တွေလည်းပဲဖြစ်ပြဆိုရင်
Sayadanasan, Agadan in Sayadan, Nizan Duka, Nedan, Mamma Dido, Madaminami, Dota, Winan in Sayadan, Agin Sinayadan, Niwadina, Nathan Yadan, Dota, Tia, Lepite, Nabido Dima, San Limu Lebe, Shinaribo Draga, Name Limu Tabi Bioresro, Danale, Dredebuku Pipalim, Dayo, Numanadine, Mengon TV got here, Yeradinia, Mamacha Bitaraga. Do may I be made up, but you can have the lesser, eh? Sugar go on. Janny, my solo. Oh, Uzeno di, we better not shoot as well, come on. Loggy, dear, I don't know, sure. Loggy says it today, yo. No? Eddie Loggy says it today, yo, kind of where Uba done it, kind of Avalo Core. Ruba, the neck, and I wouldn't know. Then I net dating at Uba, and look called Uba, and the Muya, I own Chinnai net. Diariga, Loggy says it that you. Eddie Loggy says it that you look for it, Diariga, Tanamana, Diti look for it, Uba, Danye, Ayon Punine, Diari, Pieter, Eddie Loggy says it that you go canang, Amu Quereca, Uba, Dana, so the Bodhi Tabido, Yone Uba, Dana, and Drebido, Rubu Bada, and Kanda, with an Anne Uba, and Drebido, with a new Bada, and Kanda, then Yane Uba, and Drebido, then you Bada, and Kanda. Then Karane Uba Dana Dovio, then Haruba Dana Kanda, Winyanane Uba Dana Dovio, Winyan Uba Dana Kanda, Kanangava, Eddie Kanangava, my loggy dear. Guleve Agadan in China, Winyan is an Akinian, the other than I know. Mamaro, Daleve, Loggy dear, Yama, Alubazan, I mean, some Sampia Dodo, Memozia, retaining my solo. Gay Eddie Jama, Eddie Lumashu Bene, Dodam Pinny Dodo, you will not deari, Guanidu, Sambeco Shumasu in Neve. นาริเวนตะเทียอรุปสันติยาวอัธุเมสินอัธุไหนเนี่ยอควรนั้นရှိတယ်သူမှာတောတပတိမညာရပြီးဖြစ်တဲ့အတွက်ဒေဒီဝိသိကိစ္စမရှိတော့ဒေဒီဝိသိကိစ္စမရှိတဲ့အတွက်နိဝရဏတရားတွေကတော့ခွာနိုင်ပြီအဲ့ဒီချိန်မှာဇန်စိတ်ဘက်ကိုညှို့ပြီးတော့အัธุเมဆိုလို့ရှိရင်လည်းပဲရနိုင်တဲ့အခွင့်အရေးရှိတယ်အဲ့တော့ရသွားပြီဆိုရင်အဲ့ဒီဇန်စိတ်ကြောင့်ပြမပြီးရောမပြမပြီးရောရင်ဘဝဟာရှင်နေဦးရှင်နေဦးမှာတတ်တ
ဒီလောင်စာဖြစ်တဲ့ခန္ဓာငြိမ်းဖို့ပဲလေလောင်စာဖြစ်တဲ့ခန္ဓာညင်အမကောင်းကင်ကြီးမင်းရဲ့ရှုပ်မယ်ဆိုရင်မရှုပ်လို့ရလားလောင်စာမရှိတော့ဟုတ်တယ်မလားဦးဇင်းတို့ခန္ဓာရှိတဲ့အတွက်ကြောင့်နော်ဩနာတိလောင်စာဒုက္ခပရိဒီဝဒီဩနာတိဒုက္ခဒုက္ခပရိဒီဝဒုက္ခတွေဖြစ်တယ်ဘာလောင်စာတွေရှိလို့လဲတဏှာမာနဒိဋ္ဌိဆိုတဲ့လောင်စာတွေရှိလို့တဏှာမာနဒိဋ္ဌိဆိုတဲ့လောင်စာတ
င်ယုံနာတန်တတိခန္ဓာအစဉ်နဲ့မှာမဲ့နဲ့မပယ်နိုင်တဲ့အတွက်ကြောင့်လောဘဒေါသစတဲ့ကိလေသာမိရထထတောက်တယ်ဘာလို့လဲဆိုရင်ခန္ဓာကိလေသာထတောက်เสียခန္ဓာ၅ပါးဆိုတဲ့လောင်စာရှိလို့ခန္ဓာ၅ပါးဆိုတဲ့လောင်စာမရှိရင်တဏ္ဍာမာနဒိဋ္ဌိဆိုတဲ့ကိလေသာတွေမိတောက်เสียရှိရလားသောကပရိဒီဝမိရတောက်เสียရှိရလားမရှိဘူးအဲ့သဘောပဲအဲ့တော့အရိယာတွေကတော့ဘယ်ခန္ဓာပဲဖြစ်ဖြစ်ခန္ဓာ၅ပါးရှိရင်ဒုက္ခတွေရှိနေတဲ့အတွက်ဒါတော့အဲ့ဒီလိုအရူပပုံရောက်သွားမှဆိုလို့ရှုခိုင်းတဲ့သဘောလို့ဦးဇင်းတို့အဲ့ဒီလိုသဘောရပါတယ်အဲ့တော့ဟိုဝိတာခာယောအနာတပင်ယောဟိုဘုံဇင်းဆန်လို့ဆိုတာကဆိုတာကတော့ခုနှစ်ဘဝလုံးနေသွားမယ်လိမ့်မယ်လို့မှန်တာပေါ့သူတို့ကဒီဘဝမှာနိဂန္ဓိကတဏှာကရှိတဲ့အတွက်ကြောင့်သောတာပန်ဖြစ်နေပြီမဲ့ဘဝမှာနိဂန္ဓိသောတာပန်ဆိုရင်အလွန်ဆုံးခုနှစ်ဘဝနောက်ထပ်ပဋိသင်နေနေနိုင်သေးတယ်အကယ်၍ဒီကြားထဲမှာကိုကဉာဏ်ရစ်တန်တို့တရားအထုတ်လိုက်နေတဲ့ဘဝနှစ်ဘဝနဲ့ယဟန္တာဖြစ်တဲ့ကူးနိုင်တယ်အဲ့တော့အဲ့ဒီလိုမကူးဘဲနဲ့ဘဝထဲမှာပြောနေတဲ့ပုဂ္ဂိုလ်ကခုနှစ်ဘဝဖြစ်တဲ့အထိရောက်သွားတာကိုပြောတာဘယ်ပုံနဲ့ရောက်သွားမယ်လို့ပြောတာမဟုတ်ဘူးသောတာပန်ပဋိသင်နေနိုင်ခွင့်ရှိတဲ့ခုနှစ်ဘဝလုံးကိုနေသွားမဲ့ပုဂ္ဂိုလ်တွေအဲ့တော့
อริยะรู้เนี่ยท้องสันนี้ที่หยอดพี่ได้บုံมาเปลี่ยนเพลี่ยนเพลี่ยนมั้ยอัตถบုံเปลี่ยนเพลี่ยนมั้ยอ้าวบုံเปลี่ยนเส้นอยู่ท้องสันไม่ရှိဘူးโกนี่นี่ได้บုံมาท่านนี่นี่มั้ยอัตถบုံตัดสินตัดมั้ยอ้าวเส้นอยู่ท้องสันไม่ရှိဘူးไอ้หลูอริยะรู้เนี่ยตภาวะอ่ะไอ้หลูหาจังบုံเส้นสันรู้ပြောล่ะเออตัวรู้อ่ะบวชได้มาเปล่าได้ตะโบ้ขั้นมันยะได้ด้วยจังคนบวชรู้หนีตัวไม่ปกกูฤหลูยินญ้นตัวอาภิบုံเส้นสัน
တတတရားမရှိတာကိုရှိအောင်ဘယ်လိုလုပ်ရမလဲဆိုတော့ခုနေ့ကဝိမုတ်တိပရိပါသနိယဓမ္မထဲမှာတရားတရားမရှိတဲ့ပုဂ္ဂိုလ်ကိုရှောင်ကျင်ရမယ်တရားတရားရှိပြီသားပုဂ္ဂိုလ်ကိုမိဝဲရမယ်ပေါင်းသင်ရမယ်တရားတရားဖြစ်စေနိုင်တဲ့တရားတွေကိုနာရမယ်ဖတ်ရမယ်နှလုံးသွင်းရမယ်သုံးချက်ပဲအဲ့တော့တရားတရားဖြစ်အောင်ဆိုရင်အခုလိုစတင်တာတွေကဒါတရားတရားဖြစ်မဲ့အကြောင်းဒါအခုစတင်တဲ့အတွက်ကြောင့်တ
ဒီလိုအပ်တယ်ဆိုရင်လက်ခံတဲ့တရားတရားဖြစ်မလာဘူးလားအဲ့ဒီလိုဒါတွေကမကြမ်းမမြိုင်နေပဲတရားတရားပြန်ပြောက်သွားတယ်ထက်ခါထက်ခါကြားပြီးနေမှာဦးဇင်းတို့ဒီမြတ်စွာဘုရားတို့မြည်ဒီတသိန်းတန်းနဲ့တရားတန်းလူတို့ရဲ့အသက်တသိန်းတန်းနဲ့တရားတန်းကြားမှာပဲပွင့်တယ်တရားတန်းအောက်ကုလို့ဆုတ်ကတ်ဒီတရားတန်းအောက်ရောက်တဲ့အချိန်မှာဘုရားရှင်တို့မြည်ဒီပွင့်ရုံထုံးတာမရှိ ဘာလို့လဲဆိုတော့တရားဟောတယ်ပဲဟောကမတ္တပဲတဲ့ရေပေါ်မှာစာရေးပြရသလိုပဲတဲ့အဲ့ဥစဉ်တို့ဒီမှာလို့လည်းပဲအခုတကယ်တမ်းဆိုရင်ဥစဉ်တို့အခုတင်နေတာပိဋကတ်သုံးပုံကိုယ်တော်နီးနီးဖုန်းကြီးတွေလည်းတင်ထားတာပဲဥစဉ်တို့ကိုယ်တိုင်ကဥစဉ်တို့ကိုယ်တိုင်ကဘာမှမဖြစ်သေးဘူးဆိုတာကကိလေသာတွေရဲ့ဖုံးလွှမ်းမှုကအနိုင်ယူတာကများတဲ့ခါကျတော့ဖတ်တော့ခဏတင်တော့ခဏနှလုံးသွင်းတော့ခဏန
Eddie Dube, Somaria, Melode, Gidia, Bet, Ionia, Pizida, Eddie Ionio, Uzeno, Can see the Lova Dodaria, Jainet that I is rolling. Tari would draw Dona Nayam. They are, but Hadia Pianso, eh? Majamaja Diana, Majamaja Nalonde, Majamaja Pat, Eddie Pat had then Havida with a Tabby and Nalonde. Let do it to get to that, like I did. Diaya, I do that between Malone and Biolumiamo. Diaya and Yenda go to get to Nanganjanari, so eh? Didia. သူတို့ဘာလို့မတွေ့ဘဲနဲ့လက္ခဏာချိန်ဖြုံးမလားတကယ်တွေ့လို့ပါတကယ်တွေ့ပြီဆိုရင်တရားမြင်ပြီဆိုရင်ဘုရားလည်းပဲမကြည်ညိုဘဲမနေနိုင်တော့နိုင်ငံသားတယောက်ဖောက်ဆရာတော်ကြီးကိုရှစ်ခိုးနိုင်နေဆိုတာတရားမတွေ့ဘဲနဲ့ဘယ်ရှစ်ခိုးနိုင်မလဲတာမန်ညီပြမမာတိနှစ်ဖူးနဲ့ကြမ်းမြင်ထိတဲ့ဒီနိုင်ငံသားတယောက်ဘုန်းကြီးတစ်ပါးဦးချနိုင်ဖို့ဆိုတာဒီဆရာတော်ကြီးကသူ့ကိုတရားတွ
ဒီတရားကိုဟောခဲ့တဲ့ဖရာကိုလည်းမကြည်ညိုပဲမနေနဲ့ဒီတရားတွေမပြောက်ပြောက်အောင်ထိမ့်သိမ့်ကျင့်သုံးနေတဲ့တန်ခါတော်တွေလည်းမကြည်ညိုပဲမနေနဲ့ကိုရဲ့လက်တွေ့မှာပဲဟိုတော့တဏ္ဍာမှာနိုင်ငံသားတွေဆရာတော်ကြီးကိုဒါတော့ဖနှတ်ချွတ်တဲ့ကျမ်းမြေမှာသူတို့နဖူးမြေကြတဲ့ဒီချိခိုးတယ်ဆိုတဲ့ကတရားအရသာမရှိပဲနဲ့သူတို့မချိခိုးပါဘူးနိုင်ငံသားတယောက်လွယ်ရဲ့လားဘယ်လွယ်မလ
ยุ่นเนี่ยเราว่าเราทำไม่ใช่ผู้พิการเขาเดิมมาละเขาเดิมมาละไอ้เราเวลานานนี้จะต้องการนั่นนี่ทำมาไม่ได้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 มาไม่
ตาลีเว้ยสว่าตุ่ยมาไอ้เจ้าจะโลตุ่ยทายเองอ๋อกูอ่ะล้ํามาล้ํามันยื้อเฉ็ดตัดดิไอ้นี่ด้วยท่องกูอยากเต็มไปนี่ล่ะอุเซนเนี่ยยุดลงผัดลงมาตะกายนี่จะยุดตาจะผัดดาผัดแกเอาไปได้ไม่อ่ะจ้าตะกายไม่
အကောင်းဆုံးတိုက်တွန်းနေတာတော့ဦးဇင်းတို့လည်းပဲစာထွေးပဲရှိတာဆိုတော့ဒီအတွေ့အကြုံတွေကဘာလို့တော့ဆရာတော်ကြီးမှာအများကြီးတွေ့ကြုံရှိတယ်။သူကကမ္မထမ်းပြလာတဲ့တက်တန်လည်းပဲမနေတော့ဘူး။ယောဂီပေါင်းလည်းပဲမနေတော့ဘူး။အဲ့တော့တခါကြီးဦးဇင်းတို့တိုက်တွန်းနေတာဖြစ်နိုင်ရဲ့ဘာလို့တော့ဆရာတော်ကြီးကိုဆရာတင်ပြီးတော့အဲ့ဒီကတိုင်းရှုပ်ပဲကိုကောင်းကောင်းမှုမှရှုပ်ရင်တခါကြီး Okay, beautiful minute. Okay, that's it.